အလုံးမင်္ဂလာပါရှင်။ဖာမီကိုစတိုရီကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မျိုးဆန်ညာနဲ့တက်ဆက်ပေးမယ့်ဇာလန်လေးကတော့ဇာယေသူတရိစက္ခာရေးသားထားတဲ့မြတ်ပလင်နဲ့ကာကျိုးရှင်ဆွေဇာလန်လေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။နေဝင်ကျေရောက်တော့မယ်။တိမ်တိုက်တွေကတစုံတစားထွက်ပေါ်နေတဲ့နေရောင်ခြေကအေယဝတီမြစ်ပေါ်ကိုဖြာကျနေရဲ့။အဖြူရောင်အနေရောင်အဝါရောင်တွေရောနှုတ်နေရဲ့။တဲ့အယောင်တွေကရွှေအိုရောင်စီးစာအလာကိုဖောက်ပြနေကြတယ်။စီးစာရောင်တွေနဲ့လှပနေတဲ့အေယာဝတီမြစ်ကြီးကတော့ပုံမှန်စီးဆင်းနေရယ်။လွန်ခဲ့တဲ့အေယာဝတီမြစ်ကြီးကဝတ္တရားမပြတ်စေရပဲအခုထိစီးဆင်းနေလေရယ်။နေဝင်ကျန်ရောက်တဲ့အတိုင်းမြစ်ထဲမှာတော့လှေလေးတွေစုံစံသွားလာနေရကြောင့်တဘာဝအလာပို့ပြီးတော့ပြည့်စုံလေရယ်။အရှိတ်ဘက်ကအနောက်ဘက်ကကိုလှမ်းကြည့်ရင်တော့ဆွေတော်လေးစုစည်ရင်းဝင်တန်းကြီးတောင်စီရှိရဲ့တန်းကြီးတောင်တန်းတွေကိုလှမ်းမြင်ရတယ်။စီးစာရောင်တွေအောက်မှာရွှေရောင်တဝင်းဝင်းနဲ့တင်းထည်လာတဲ့တန်းကြီးတောင်စီရောကိုလည်းဖူးတွေ့ရတယ်။ထိုချိန်ရောက်တော့မှကန်းဆက်တနေရာကိုလူ၃ယောက်ဆင်းလာကြတယ်။နီမောင်ဥပန်ကောင်နဲ့အမြတင်းကျူတို့ပဲဖြစ်တယ်။နီမောင်နဲ့ဥပန်ကောင်တို့ကတခြားနေရာလာတဲ့ဧည့်သည်တွေဖြစ်ပြီးတော့မြတင်းကျူကတော့ရွာကန်တူဖြစ်တယ်။နီမောင်နဲ့ဥပန်ကောင်တို့ကတခြားနေရာလာတဲ့ဧည့်သည်တွေဖြစ်ပြီးတော့မြတင်းကျူကတော့ရွာကန်တယောက်ဖြစ်တယ်။သူတို့၃ယောက်ဆင်းလာရည်ရွယ်ချက်မှာအေယာဝတီမြကန်းတနေရာမှာရှိရဲ့ပလင်မော်ဝဲကိုလေ့လာဖို့အတွက်ဒုဒကဆင်းလာတာဖြစ်တယ်။ပလင်မော်ဝဲမှာဝဲကျက်တဲ့နေရာဖြစ်တယ်။တွင်ရတီမှာကြောက်ရွံ့အသိမရှိပေမဲ့မိုးရလေရောက်ပြီးတော့အေယာဝတီမြစ်ထဲမှာရေတိုးလာပါဝဲကျက်လာတာကြောင့်ထိုဝဲရဲရောက်သွားပါပြန်မထွက်နိုင်တော့ဘူး။ဒါကြောင့်မိုးရတီမြစ်ရေတိုးလာပြီးတော့ဝဲကျက်လာပြီးဆိုရင်တော့လေနဲ့သစ်ဖောင်တွေကထိုနေရာမလာရတော့ပဲဝေးရာကနေရှောင်ခွင်းသွားကြတယ်။ဒါမဲ့ထိုဝဲထဲမှာငတန်ငမင်းငထွေငချောင်းငွေရီစတဲ့ငါးရီပေါ်လာတာကြောင့်နွေရည်ဝမ်းမကျတဲ့အချိန်တွေမှာတော့ငါးရှာသူတွေလာရောက်ပြီးတော့ငါဖန်ကြတယ်။ပလင်မော်နာမည်ကြီးရတဲ့အချက်တွေထဲမှာဝဲကျန်းတဲ့ဟာတခုတည်းမဟုတ်ဘဲနဲ့တခြားတစ်ခုလည်းရှိသေးတယ်။တခြားတော့မဟုတ်ထိုဝဲပေါက်မှာကြောက်လိုင်ကောင်းရှိပြီးတော့လိုင်ကောင်းရဲ့မှာတိုက်ရှိရဲလို့လူသိမြားတယ်။ထိုတိုက်ကိုလည်းပလင်မော်တိုက်လို့ဒေသခံတွေကခေါ်ကြတယ်။ပလင်မော်တိုက်ရှိရဲ့နေရာတိုက်ဆောင်တွေကိုလည်းပကြခဏတွေးကြရတယ်။ပလင်မော်ဝဲရဲ့ထူကြချက်မှာလာပညာလာကွင်ညာတွေရောက်ရင်ဝဲရဲကအမျိုးသမီးတယောက်ရဲ့အော်တန်လို့လို့အမြဲကြားရတယ်။ကဲတော်မူကြပါရှင်ကဲတော်မူကြပါဒီမှာဝဲရဲမှာနေလို့တည်ရပါတော့မယ်။စူးစူးဝါအော်ဟစ်အကူညီတောင်းတဲ့အတန်ကိုကြားရသူတိုင်းစိတ်မကောင်းဖြစ်ရတယ်။ဒီနေ့ညလာပညာဖြစ်တာကြောင့်ပလင်မော်ဝဲကအော်တန်ကြားမညာဖြစ်တယ်။ဒါကြောင့်နေမောင်နဲ့ဥပန်ကောင်တို့ကဒူဒူတကရောက်လာတာဖြစ်လေရ။ရွာကန်တယောက်ဖြစ်သူများတင်းကျူကလိုက်ပုတ်ပေးရဖြစ်တယ်။ညာတင်းကျူမှာအေယာဝတီမြစ်ကန်နဲ့မဝေးလာတဲ့ဖလန်ကုံရွာမှာနေထိုင်သူဖြစ်တယ်။အသက်20ဝန်းကျင်အရွယ်ရှိပြီးတော့ချုံမောလာပါပေမဲ့ဘဝကအကျိုးပေးမကောင်းလာတာကြောင့်မျက်စိမမြင်ရတဲ့အဖိုးဖြစ်သူကိုပန်းရောက်ပြီးတော့လောက်ကကြွေးမွေးနေသူဖြစ်တယ်။မနှလင်းရင်ခြံထဲမှာစိုက်ထားတဲ့စပယ်ပန်း၊ကြက်ယုံပန်း၊နင်းစီပန်းတွေခူးရတော်လကားခြံဝန်းထဲမှာဆက်နေရသည့်ပွင့်နဲ့ခရီးပန်းတွေကိုကောက်ပြီးတည်ရတော်လကားခူးဆုတ်တည်ကုန်ပြီးတော့မနှလင်းရင်ရွာနဲ့မဝေးလာတဲ့လောကနန္ဒစီရောတွားရောက်ရောင်းချတယ်။တခါတရံလဲလောကနန္ဒစီရောရဲ့ပြဘုံထဲမှာရှိတဲ့မေဇံပင်ကကျွေကျနေတဲ့ပန်းတွေကိုကောက်ပြီးတော့ဖျားဘူးလာသူတွေရောင်းချလိုက်ရာတနေ့ရောင်းရတဲ့ဝင်နဲ့မိဖို့နဲ့အောင်စားတော့ရတယ်။ညာသိန်းကျုံမှာငငယ်ကလေးကမိဘတွေမရှိတော့တာကြောင့်အဖိုးနဲ့နေခဲ့ရတာကြောင့်အဖိုးပေါ်မှာတန်ယုံစင်ကြီးလာတယ်။အဖိုးပြည့်သူဥပတူကတော့အသက်60ကျော်ရွယ်ရှိပြီးတော့မျက်စိကောင်းကောင်းမမြင်ရဘူး။ဒါပေမဲ့ခြံထဲမှာရှိတဲ့ပန်းပင်တွေရေလောင်ခြင်းပေါင်းမြင့်ရှင်းခြင်းနဲ့တပင့်ဆိုင်ခြင်းတွေပြုလုပ်ပေးနိုင်တယ်။ဒါပြင်အခြားအလုပ်တွေမရှိတဲ့အချိန်မှာခြံဝန်းထဲကဝါခုတ်ပြီးတော့စကောစကားတောင်းလို့ရဲလို့ရောင်းချတာကြောင့်တပတ်တလန်အဝင်ငွေရရတယ်။ဒီနေ့ဖျားပုံးမှာပန်းရောက်နေရင်လည်းဒီမောင်နဲ့တွေ့ရတာဖြစ်တယ်။အကိုဖျားပုံးဖို့ပန်းဝယ်ပါအောင်လား။ဝယ်တာပေါ့ဘယ်ရွာလာရောက်တာလဲ။မဝေးလာပါဘူး။ကျမဖလန်ခုံရွာပါ။ဒီမနီယာဆိုတော့ပလင်မော်ဝဲအကြောင်းသိရမှာပေါ့တည်တံတလောက်တော့သိပါတယ်ကျမတို့ရွာနဲ့မဝေးလာပါဘူးအကိုကပလင်မော်ဝဲအကြောင်းစိတ်ဝင်စားလို့လားဟုတ်တယ်ဟုတ်တစ်ခေါက်မှမရောက်ဘူးတော့မသွားတယ်မလားတဲ့ဖြစ်နေတာဒီလိုဆိုရင်တော့ကျမကူညီပေးလို့ရပါတယ်ပန်းရောက်ပြီလို့ကျမပြန်အကိုလိုက်ခဲ့ပေါ့တယောက်ထဲလာလားအဖေတယောက်ပါတည်တယ်ဟိုဘက်နာမှာဖျားရှိခိုးနေတယ်ဒီလိုဆိုရင်အကူရောင်းငယ်ဖျားပန်းတွေအားလုံးဝယ်ပါမယ်ဒီမောင်ကကြတဲ့နဲ့ငွေကိုပေးလိုက်တယ်ညာတဲ့ကျောတော်တော်လေးဝမ်းသာပါပေါ့ရတယ်ဒီမှာကဖျားပန်းတွေယူပြီးတော့ဖျားကြီးမြေပေါ်တက်ပြီးတော့ပန်းလို့ရတဲ့အခါမှာမြတ်တင်းကျူကလိုက်လာတယ်။ထိုးခြင်းတွေကိုဖျားရှိခိုးနဲ့ဥပန်ကောင်ကမြင်တော့အံ့ဩတဲ့အမူအရာနဲ့လှမ်းကြည့်နေလေရဲ့။ပန်းလို့ပြီးတော့မှဥပန်ကောင်ကအကျိုးချောင်းပြပြပြီးတော့မြင်းလက်တစ်စင်းငှားပြီးမြတ်တင်းကျူလိုရွာကိုလိုက်ဝါကြတယ်။ဖလန်ကုံရွာမှာအေယာဝတီမြင်းနဲ့မဝေးလိုက်နေရမှာရှိပြီးတော့ရှေးကရက်ရှိခဲ့တဲ့ရွာတရွာဖြစ်တယ်။အင်းစီအတော်အသင့်များပြီးတော့တကြီးအုပ်ချုပ်တဲ့ရွာဖြစ်တယ်။မြေကမ်းတဲ့နေရာကြောင့်တတော်ဝါတော်ရွေနဲ့မှိုင်းညွန့်နေလေရဲ့။
ကျွာရဲမနေသူတွေကတော့ကိုချံကိုဝင်နဲ့ပြီးပင်ပန်းပင်စားပင်တွေစိုက်ပျိုးထားတယ်။ထိုရောင်ဝင်းချိန်မှာဖျက်ပြိုဖျက်ပြက်တွေရှိပေမဲ့ပြိုကြပြက်စီနေကြပြီ။တချို့ခြံဝန်းတွေထဲမှာပဲဖျက်ပြက်တွေရှိနေကြတယ်။နီမောင်တို့ခေါ်လာတဲ့မြင်းလဲကကျွာထိပ်မှာပဲရက်ပေးတာကြောင့်ကျွာရဲကိုလမ်းလျှောက်ဝင်ရတယ်။ညသိန်းစုနဲ့အတူထူးထူးခြားခြားမြင်းနေစိမ့်ဧည့်သည်တွေကပါလာတာမြင်တော့တချို့ကအံ့ဩနေကြတယ်။ညာသိန်းကျူနေရဲ့ခြံမှာမြေကန်နဲ့နေရဲ့ရွာအစွန်ဘက်မှာရှိရဲ။တရိပ်ဝါရဲ့ကောင်းတဲ့ခြံဝန်းထဲမှာနေအိမ်တစ်လုံးရှိပြီးတော့အိမ်ရှိမှာရှိတဲ့ခေပင်အောက်မှာပြုတ်လုထားတဲ့ကုပစ်ပေါ်မှာတော့ညာသိန်းကျူရဲ့အဖိုးဥပတူထိုင်နေရဲ။အနားရောက်တော့ညာသိန်းကျူကပြောလိုက်တယ်။အဖအဲ့တယ်ရီပါလာတယ်။အဖသိပါတယ်။ဒါကြောင့်လက်ဖက်ရကျူပြီးတော့အစင်သစ်ပြင်ထားတာကဲထိုင်ကြပါ။နီမောင်နဲ့ဥပန်ကောင်းကကုပစ်ပေါ်ထိုင်တော့ဥပတူကပြောတယ်ကျုပ်တို့ကမြေပေါ်နှစ်ယောက်ပဲနေကြတာပါကျုပ်ကမျက်စိသိမ့်မမြင်ရတော့မိမလေးရပဲပန်းရောက်ကျွေးနေရတာကံတရားပေါ့လေလို့ဥပန်ကောင်ကပြောလိုက်တယ်ထို့နောက်ဥပတုပြင်ပေးထားတဲ့လက်ဖက်တစ်ခွက်စီတောက်လိုက်ကြတယ်ဒါနဲ့မိဆွေရွာဘဲအတွက်ဒီရွာထိရောက်လာတာလေကုသလရွာရုံမှုချင်းလို့လာတာပါနောက်တစ်ခုကပလင်မော်ဝဲအကြောင်းလဲသိစင်လို့ပါဥပန်ကောင်စကားကြတော့ဥပတုကကုန်းတမျိုးမျိုးဝါနေရနေခေါင်းငှင်းပြလိုက်တယ်ကုသလရွာဟောင်းကတော့မရှိတော့ဘူးကွအေးရောက်ဒီမြေကြီးတိုက်စားလို့ရေထဲပါသွားတာနှစ်အတော်ကြာခဲ့ပါပြီ။အရင်ကဘယ်နေရာလောက်မှရှိရပါလဲ။အခုကျုပ်တို့နေရဲ့ဖလန်ကုံရွာအနောက်ဖက်တက်တဲအောက်မှရှိခဲ့ရလို့တော့ရှေးရပိုးပွားတွေကအဆက်ဆက်ပြောခဲ့ဘူးတာပဲ။ကုသလရွာနဲ့ပတ်သက်ပြီးတော့အဖအတိတလားကျွန်တော်တို့ပြောပြပေးပါအောင်။ထို့ကဥပတုကပါဇက်တရကွန်ဖက်တူထွေးထုတ်လိုက်ပြီးတော့မှစကားပြန်ဆက်လေ။ကုသလရွာဆိုတာရှင်ပင်ရင်ရှိခဲ့တော့ကတော့ဖယဲကျွန်းကျောင်းကျွန်းတွေထားခဲ့တဲ့ရွာကြီးတွေပါပေါ့နောက်ပိုင်းတော့အဲ့ဒီရွာတဝိုင်းမှာပဒမြိုင်မြှုပ်ထားရှိရဲဆိုပြီးတော့လာရှာရင်ကနေတပြေးပြေးလူသိများလာခဲ့တဲ့နေရာတစ်ခုပေါ့ဒါကတကယ်ဖြစ်ခဲ့တာပဲလားကျိုးတိသမျှပြောရရင်တော့ကုသလရွာနဲ့ဖြစ်ဖြစ်ခဲ့တာတွေကအမှန်တွေပဲဖြစ်မယ်ထင်ပါတယ်မောင်ရင်ရောပဒမြိုင်ထိတာရေတနာတက်တာလာရှာလားကျွန်တော်တို့ကဗဒမြိုင်ရှာဖို့လာတာမဟုတ်ပါဘူး။တခြားကိစ္စတစ်ခုရှိလို့လာတာပါ။ကျွန်တော်တို့ကတိုက်တိုးတမားတွေမဟုတ်ပါဘူး။ဥပန်ကောင်းစကားကြတော့ဥပတူကကျိန်းနှံစွာခေါင်းငိတ်ပြတယ်။သိတဲ့တလောက်တော့သိပြီပါပဲ။စိုးစိုးကအကြောင်းဆက်ပြောပါတော့ပါ။ဒီနေ့တော့အမှာဗဒမြိုင်တက်တာရှိမယ်သိချပေမဲ့ကျိုးတိရတလောက်တော့ဘသူမှရှာမတွေ့ကြသေးပါဘူး။ရှေးဒနာပစ္စည်းဆိုတာရှေးရသူတွေကသစ္စာတိတ်ထန်ပြုပြီးမှထားတာဆိုတော့သူတို့ခွင့်မပေးရင်ဘလူနီးနဲ့မှရှာမတွေ့နိုင်ပါဘူး။မှန်ပါတယ်။ပလင်မော်ဝဲအကြောင်းလဲပြောပြပါဦးအဖ။ပလင်မော်ဝဲအောက်မှာအထေကရတိုက်တစ်ခုရှိတယ်။ပလင်မော်တိုက်လို့ခေါ်ကြတယ်။ပကံပြီးကောင်းစားခဲ့စဉ်ရွှေငွေရတနာတွေဆိုတာတောင်းပန်ရပုံပဲ။ဟိုးခေတ်ကဘလောက်ချမ်းသာကြတယ်လဲဆိုရင်မူဆိုးမတောင်ဖျားတဆူတော်မှတင်နိုင်ခဲ့တာ။ပကံပြီးပြတ်တော့အဲ့ဒီရတနာပစ္စည်းတွေကိုမကောင်းတဲ့သူတွေလက်ထက်ရောက်မှဆိုလို့တိုင်းနှင်းရှင်တွေကတိုက်တွေ့တယ်ယူထားကြတယ်။နောက်ဖျားတဆူပွင့်တော့ပြန်ပေါ်လာမှာပေါ့။ဟုတ်ကဲ့ဒီပကံဒေသမှာအထေကရတိုက်ကြီး၃တိုက်ရှိတယ်။တကရွှေလဲကိုစီငွေလဲကိုစီတိုက်နှစ်ကမြန်းနှင်းရှင်ဒေဝီတိုက်နဲ့နံပါတ်3ကတော့ပလင်မော်တိုက်ပဲပေါ့ထူးခြားတာတွေလည်းရှိတယ်ဟုတ်ကဲ့ပြောပြပါအောင်လာပြေလောက်ကညာရောင်ရဲ့အထက်ဘက်ကစုံစင်းလာတာတွေ့ရတယ်လေပေါ်မှာယောက်ျားတယောက်နဲ့မိန်းမတစ်ယောက်ပါလာကြတယ်ဟိုးအောက်ဖန်ကပလင်မော်ဝဲနေရာရောက်တော့ဝဲစုခံရတယ်လှေးရမြုပ်သွားခဲ့တယ်ဒါပေမဲ့မိန်းမတစ်ယောက်ရဲ့အော်တယ်တော့လာပြေလောက်ကညာရောင်ကြားရတယ်စိတ်ဝင်စားစရာပါပဲဒီလိုစိတ်ဝင်စားစရာကောင်းတာတွေ့ကျင်တော့ဒီညပလင်မော်ဝဲဘက်သွားကြည့်ကြပေါ့ဒီကနေလာပညာဆိုတော့ထူးခြားတာတွေတွေ့ရမြင်ရနိုင်တယ်လို့ပြောတာကြောင့်လင်ဝင်ကနေရောက်တဲ့အခါမှာမြေကန်းရှိရာဘက်ကိုဆင်းလာတာဖြစ်တယ်သူတို့ဆင်းလာတော့မြန်တင်းကျူပါပါလိုက်လာလေတယ်မြေကန်းဘက်ရောက်တော့လင်ဝင်ချင်းရောက်လို့ပြီလင်ဝင်ကနေရောက်တော့အေယာဝတီမြေအနောက်ဘက်တောင်တန်းတွေပေါ်မှာရောက်နေရဲ့စီးဆာရောင်တွေကမြေရိပ်ပင်ပေါ်ဖြတ်ကျော်ပြီးတော့အရှိတ်ဘက်ကံရောင်ရောက်လာကြတယ်။မကြမီနေဝင်သွားပြီးတော့လာထွက်ချင်ရောက်တော့မယ်။ထိုကအရှိတ်ဘက်ကထွက်လာရင်လာရောင်ကအေယာဝတီမြေကိုဖြတ်ကျော်ပြီးအနောက်ဘက်ကံကိုတပ်ဖန်ရောက်သွားပြီးတော့မယ်။ကင်းကျေဘက်ရောက်တော့ဥပန်ကောင်ကတနည်းအောင်သွားပြီးတော့ညီမောင်နဲ့မြတင်းကျူကတော့ရေနဲ့နေရဲ့တောင်ပြင်ရှိအောင်ဆင်းလာကြတယ်။လူရသည်ရေနဲ့နေချင်ဖြစ်တာကြောင့်တောင်ပြင်ကတော်တော်ကျယ်တယ်။နေမဝင်အချင်ရတော့ရေနဲ့နေရဲ့တောင်ပြတဲ့ဝိုင်းမှာရေချိုးသူရေခတ်သူအဝိရှော့သူတို့နဲ့စီကားနေပေမဲ့တပြေးပြေးမှောင်လာတဲ့အခါမှာတော့ကဲကြီးတစ်ချောင်းရှင်းလင်းသွားပြီနေမောင်တို့ရောက်နေတဲ့တောင်ပြနေရာတောင်ဘက်ကိုလှမ်းကြည့်ပါလောကနန္ဒာစီရောရှိရာစိတ်ကံကိုလှမ်းမြင်နေရတယ်ကဲကြီးတစ်ချောင်းရှိနေတဲ့တပင်တွေကွယ်နေရာကြောင့်စီရောတော့မမြင်ရပြီလောကနန္ဒာကဲကြီးမှာပကံမီခေကောင်းစားစင်တော်ဟာတင်မောစိတ်ဖြစ်ခဲ့ပူတဲ့နေရာပဲဖြစ်တယ်နီမောင်နဲ့မြတ်တင်းကျူတို့ကတော့ပလင်မော်ဝဲရှိတဲ့နေရာဘက်ကိုရှောက်လာကြတယ်။ပ
လင်းမော်ဝဲရှိတဲ့နေရာမှာဖလန်ကုံရောင်နဲ့အတန်ငယ်ဝေးတဲ့နေရာမှာရှိရယ်ထိုနေရာတဝိုင်းမှာမြေကြီးတိုက်ဆောင်မှုကြောင့်ဂလိုင်းဖြစ်နေလေရာတောင်ပြန့်တွေမရှိတော့ဘဲကမ်းမပြိုထားတဲ့နေရာတွေမှာမုန်စိမ်းပေါင်းဓာတ်နဲ့လိထတယ်လို့ဖြစ်နေရယ်ထိုဂလိုင်းဖြစ်နေတဲ့နေရာမှာဝဲဖြစ်နေတဲ့နေရာမှာပဲဖြစ်တယ်အထက်ကစီးလာတဲ့ရေကထိုနေရာရောက်တော့ဂလိုင်းထိုးပြီးဝဲလည်နေရာဖြစ်နေရယ်ထမဲရေစီးခြင်းနဲ့မိုးရတီမှာပဲဝဲရကျန်ပြီးတော့နွေရတီရေနဲ့သွားချိန်မှာတော့ဝဲကတော်တွေကအတမန်မရှိရော်တယ်ကင်းစီတနေရာမှာတော့ဝဲတိုက်စာရအောင်မပါသေးတဲ့အောက်ခံပလင်ပေါ်မှာတည်ထားတဲ့ဈေးတစုရှိရယ်နွေရတီမှာတော့ဖျားပလင်ရှိတဲ့နေရာနဲ့မြေရာတော်တော်ဝေးနေရယ်မိုးအခါရေများလာရင်အဲ့ဒီပလင်ကိုရေရောက်တယ်ပလင်က၃ဆင့်ရှိရယ်ပထမအဆင့်မြောက်ရင်ဝဲရနည်းနည်းကျန်တယ်ဒုတိယအဆင့်မြောက်ရင်တော့တော်တော်ကိုကျန်လာပြီတတိယအဆင့်မြောက်ရင်မြေထဲသွားလာနေတဲ့လေတင်မော်တွေဒီဘက်ကမလာရဲတော့ဘူးအဲ့ဒီအချိန်ကျရင်ဝဲရဟီတန်ကြားရတယ်တော့အတန်ကြိတ်လဲဆိုရင်မြေထက်ရတာမကောင်းရွာရရပါကြရတာဝဲဟိတန်ကြရရင်ဘာဖြစ်လဲဒီဝဲကတစ်နှစ်တစ်ယောက်နှစ်ယောက်ကလူစားတယ်လို့ပြောတယ်ဝဲဟိတန်ကြပြီးရင်လူတည်ရများတယ်လူကြီးတွေကတော့တိုက်ထက်ကလူစားလဲရလို့ပြောကြတာပဲထူစကားကြတော့ညီမောင်ကပြုံးလိုက်တယ်အကိုကမယုံလို့လားမဟုတ်ပါဘူးဝဲအောက်မှာကြောက်လန်ကောင်းရှိတော့ရေတိုးလာပြီးတော့ရေစီးချမ်းလာရင်လှန်ကောင်းရဆုပ်ယူလိုက်တာလဲဖြစ်နိုင်တာပဲလို့တွေးမိလို့ပါညာတင်းကျူကတော့ထွေတူတူပြန်မပြောတော့ဘူးထိုးချင်းမှဥပန်ကောင်ကသူတို့နှစ်ယောက်ရှိရဘကိုပြန်လျှောက်လာတယ်အခုလိုလိုက်ပြပေးရကျေးဇူးတင်ပါတယ်နေဝေတော့မှာမောမင်းကလေးပြန်နေတော့တော်ကြအဖိုးစိတ်ပူနေလိမ့်မယ်ပြီးတော့မနေ့ပြန်ပန်းရောက်တော့ဘူးလေပန်းခုရအောင်မယ်မဟုတ်လားဒါတဲ့ဦးရိုးကဒီညဗမာတဲကြမှာလဲဒီစင်ရောက်မှတော့တဲတဲ့ကြောင်းလဲပြန်မို့အချိန်မမီတော့ဘူးဒီလိုပဲအဆင်ပြေသူလိုလောက်ရမှာပဲဒီလိုဆိုရင်အားနာစရာမရှိပါဘူးကျမတို့ကလည်းမြေဖို့နှစ်ယောက်ပဲရှိရဆိုတော့ကျမတို့အိမ်မှာပဲလိုက်တဲကြပါကျေးဇူးတင်ပါတယ်ကွယ်ဒါတဲ့ပန်းခုဖို့ကိစ္စရောတရက်တလီနားလိုက်လဲအရေးမကြည့်ပါဘူးကျမဦးရီတို့နဲ့ပဲပြန်ပါမယ်ဒီလိုဆိုရင်တော့လားထွက်တဲ့အထိစောက်ကြည့်တင်ပါတယ်လို့ပြောတော့ညာတင်းကျူဟာခေါင်းငိတ်ပြတယ်နီမောက်စိတ်ထဲမှာတော့တာမန်ထက်ထိုးကြနေတဲ့ညာတင်းကျူကြည့်ပြီးတော့အံ့ဩနေမိတယ်ထိုးချိန်မှာအနောက်ဘက်မှာနေဝင်သွားတာကြောင့်ပဝင်းကျင်တဝိုက်ကိုအမောင်ရွက်တွေကဖုံးလွှမ်းလာကြတယ်ထိုးချိန်ရောက်တော့မြင့်ထင်းမှာလှေအသွားလာမရှိတော့တယ်လို့စိုးစိုးကတောင်မြစ်တလျှောက်မှာရေချိုးရေခတ်တွေလည်းမတွေ့ရတော့ဘူးအရှိဘကောင်းဝင်ပြင်မှာလာရောက်နဲ့တက်လာပြီမဲ့အလင်းရောင်ကတော့အာမကောင်းလာသေးပြီညာဥပန်းရောက်တော့မြင့်အထက်ပိုင်းကလေတစင်းဆုံဆင်းလာတယ်ပထမမော်ဝါးဝါးပဲမြင်ရပြီမဲ့ကြည့်နေရင်မှပဲတဖြည်းဖြည်းနှီးလာတယ်နှီးမောင်တို့ကတော့တာမန်ခီးသွားလေတစင်းဖြစ်မယ်ထင်တာကြောင့်လှမ်းကြည့်နေကြတယ်အတော်နှီးလာတော့မှလေပေါ်မှာယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ပါလာတာမြင်ရတယ်အဲ့ဒီလေများဖြစ်မလားညာတင်းကျူကရေရွတ်ပြောဆိုလိုက်တယ်ထိုးလေဥတီလာတဲ့နေရာမှာပလင်မော်ဝဲရှိတဲ့နေရာဘက်ကိုဖြစ်လျက်နူရတီလည်းဖြစ်မြစ်ထဲမှာရေနေနေတဲ့အချင်းဖြစ်တာကြောင့်ဝဲရမကျန်လာပြီခလိုင်ဖြစ်နေတဲ့နေရာဖြစ်တာကြောင့်အထက်ကစီလာရေရဝဲကတော့လဲနေရာလောက်ပဲရှိရဲအကယ်၍ငါးဖန်းလေးနဲ့ခေးသွားလေတွေဝဲရှိတဲ့နေရာအပေါ်ကဖြတ်ကျော်သွားရင်တော့မှအနေမရှိနိုင်တဲ့အခြေအနေမျိုးဖြစ်တယ်မိမောင်ကတော့ဝဲဘက်ကိုဥတီလာနေအောင်မြင်ရတာနဲ့တာမန်ခေးသွားလေတစင်မဟုတ်မဲစိတ်ထက်တည်လိုက်တယ်ဖလော်လာရဲ့လေမှာဝဲနဲ့နေလာတော့မှထိုးညံမှာဝဲရှိမှသိရတာကြောင့်ကလေးပေါ်မှာပါလာတဲ့နှစ်ယောက်ကဝဲရဲအပြင်ပြတ်ထွက်နိုင်မို့စူးစားပန်းစားလှော်တာလည်းမရတော့ဘူးထိုးချိန်မှာဝဲရဲဝဲဟိတန်ပေါ်ထွက်လာပြီးတော့ငိန်တက်နေရဲ့ရေမျက်နှာပြင်တစ်ဝိုက်မှာဝဲကတော့ထိုးလာလေတော့တယ်မြင့်တွေထဲမှာဖြစ်ပေါ်တတ်တဲ့ဝဲနှမျိုးရှိလေဟာစုပ်ဝဲနဲ့မှုတ်ဝဲဖြစ်တယ်စုပ်ဝဲကအောက်ကိုစုပ်ယူပြီးမှုတ်ဝဲကအပေါ်မှုတ်တင်တဲ့ဝဲမျိုးဖြစ်လေဟာမဝဲထက်စုတ်ဝဲကပို့ပြီးတော့ကြောက်စရာကောင်းလာတယ်ဝဲရောက်သွားတဲ့လေကအပြုံပြန်ထွက်ဖို့ကြိုးစားပေမဲ့မရနိုင်တော့ပဲဝဲထဲမှာခြားခြားလဲနေလေကခလီပေါ်မှာပါလာပြီးတော့အော်ဟစ်အကူကြီးတောင်းလေတော့တယ်ကဲတော့မူကြပါရှင်ဒီမှာဝဲစုတ်ခံရလို့တေးရပါတော့မယ်ကဲပေးပါတိတ်ဆိတ်နေအချင်းဖြစ်တာကြောင့်ထိုမျိုးသမီးရဲ့အော်ဟစ်အကူကြီးတောင်းတဲ့ဟာပဝင်းကျုပ်ပြန့်နှံ့သွားပေမဲ့တယောက်မှကံဘက်ကိုဆင်းမလာကြပြီနေမောင်တို့တောင်ရဲ့နေရာနဲ့လည်းမဝေးလာတာကြောင့်အော်တန်ကိုကြားနေရတယ်လို့ဝဲရဲဖြစ်ပြနေတဲ့အခြေအနေကိုလည်းအားလုံးလမ်းမြင်ရတယ်။ဒါမဲ့ဘလို့မှအကူအညီမပေးနိုင်ကြ။ကဲတော့မူကြပါရှင်။ဒီမှာဝဲဆုတ်ခံရလို့တည်ရပါတော့မယ်။ကဲပေးကြပါရှင်။နောက်ထပ်အော်တန်ပေါ်ထွက်လာပြီးနောက်မှာတော့ဝဲကပူကျန်းလာပြီးနောက်ဝဲရဲကိုရောက်နေတဲ့လေကိုစုပ်ယူသွားတယ်။ကြီးနေရင်မှပဲအော်တန်လည်းပြောင်း၊လေလည်းပြောင်းသွားလေရောတယ်။နောက်တော့ဝဲကတဖြည်းဖြည်းပြန်ငြိမ်သွားပြီးနောက်ပုံမှန်အတိုင်းပြန်ဖြစ်သွားလေရဲ့။နေမောင်နဲ့ဥပန်ကောင်တို့ကတော့ထူဆန်းလာမြင်ခွင့်ကိုကြည့်ပြီးတော့
အံ့ဩနေကြတယ်။အချင်းကညာဥပန်းရောက်လာတာကြောင့်အရှိတ်ကောင်းကင်ပေါ်မှာတပြေးပြေးလာရောင်ကမြင့်တက်လာတာကြောင့်အေယောဒီမြင့်ရည်ပြင်ပေါ်မှာလာရောင်ကြောင့်ငွေရောင်တလက်လက်တောက်ပါလာတယ်။ထိုချင်ရောက်တော့မြစ်အထက်ပိုင်းကလေငယ်တစ်စင်းစုံစင်းလာတာကိုလှမ်းမြင်ရတယ်။ကလေးမမရောက်ကြတဲ့အောင်မိမတယောက်ပါလာပြီးတော့အလင်မဝဲရှိရာဘက်ကိုဥတီလာနေကြတယ်။မကြမီပလင်မော်ဝဲတဲ့ဟာအမျိုးသမီးတယောက်ရဲ့စူးစူးဝါးဝါအော်ဟစ်အကူကြီးတောင်းဖန်ကြားရပြီးရောမယ်။နောက်တနေ့မနက်ပိုင်းမှာဒီမောင်နဲ့ဥပန်ခေါင်းတို့တဲခုနေရဲ့ညာတင်းကျူတို့အင်ကိုလူ၃ယောက်ရောက်လာတယ်။ဖလန်ကုံရွာတကြီးဥနေတော်နဲ့တပည့်တွေဖြစ်ကြတဲ့တံပချိုင်နဲ့ဆန်းနှကြော်တို့ဖြစ်ကြတယ်။ညာတင်းကျူကတော့ရွာတကြီးကိုယ်တိုင်ရောက်လာတာကြောင့်မျက်နှာသိမ့်မကောင်းလာပြီ။ချင်ဝန်းနဲ့မှာတပြည့်စည်းလဲနေတဲ့ဥပတူကဥနေတော်ဝင်လာတာမြင်တော့တပြည့်စည်းကိုပြန်ချပြီးမေးလိုက်တယ်။အလိုတကြီးပါလားစိုးစစီဘာကိစ္စရှိလို့များလဲခမရတို့အိမ်မှာလူစိမ်းဧည့်သည်ရောက်နေတဲ့တင်းကြလို့မိမျက်ရအောင်လာတာပါဟိုခေပင်အောက်ကကုတ်ပြစ်ပေါ်မှာလက်ဖက်ရည်တောက်နေပါတယ်လို့ပြောတာကြောင့်ညီမောင်တို့နှစ်ယောက်လက်ဖက်ရည်တောက်တဲ့နေရာကိုရှောက်လာကြတယ်မြတ်တင်းကျူကတော့ပန်းကျင်ထဲမှာပန်းခုနေတယ်ကျုံးနမေကဦးနေတွန်းလို့ခေါ်တယ်ဒီဝါရွာတကြီးပါပဲတတက်မိတ်ဆွေတို့ကဖေးရက်ကလာတာလဲဝမ်းသာပါတယ်တွေ့ရတာကျိုးကဥပန်ကောင်သူ့ကညီမောင်မှာရင်ကုန်းကနေလာတာပါမေးရတာတော့အားနာစရာပါပဲဒီဝါဘာအတွက်ရောက်လာတာလဲပကံမှာဖျားပူးရင်းနဲ့ထူကြတဲ့နေရာလိုက်ပြီးတော့လိလာနေရပါဒီဝါလာတာတော့ပလင်မော်ဝဲကိုကြည့်ချင်လို့ရောက်လာတာပါတိုက်တူးဖို့အတွက်လာတာတော့မဟုတ်ပါဘူးနော်ဘာကြောင့်ဒီလိုမေးရပါလဲကျုပ်တို့ဖလန်ကုံရွာမှာစီကံချက်တွေထုတ်ထားတာရှိပါတယ်ဖလန်ကုံရွာနဲ့အနီးတစ်ဝိုက်မှာဘသူ့အမှတိုက်တူးခွင့်မပေးပါဘူးဘာလို့လဲဆိုတော့ဒီဝါတဝိုက်မှာရှေးရုံဖျက်ပြုတ်ဖျက်ပြက်တွေရှိတော့တိုက်တူးရဲ့သူတွေကဖျားထပ်ပနာပစ်စီပြီးမကြာခဏတူးဖို့ယူသွားကြလို့အခုလိုတားမြစ်ချက်တွေထုတ်ထားရတာပါကျိုးတို့ကတိုက်တူးသမားတွေမဟုတ်ပါဘူးဒါတပကံဒေသမှာအခြားသီးမိတ်ဆွေမရှိကြဘူးလားရှိပါတယ်ဒီဒေသရဲ့အရေးပိုင်ဦးမင်းဟန်ကကျုပ်တို့မိတ်ဆွေပါသူကတကူတကဖိတ်လို့ဒီလိုလာတာပါအရေးပိုင်ဦးမင်းဟန်းဆွေနာမည်ကိုကြားလိုက်ရတာနဲ့ဦးနေတွင်းအမူအရာမှာတီကောင်စားနဲ့တုတ်ပေးလိုက်တယ်လို့ဖြစ်ပြီးတော့တွန်ကနေဖြစ်သွားလေတယ်။မျက်နှာအမူအရာလည်းပြောင်းသွားတယ်။ဦးမင်းဟန်းရဲ့မိတ်ဆွေတွေကိုအခုလိုတွေ့ရတာဝမ်းသာပါတယ်ဗျ။ဒါတဲ့ဒီရွာမှာကြောက်အောင်မယ်ဆိုရင်ကျိုးရဲ့အိမ်မှာလာတဲနိုင်ပါတယ်။အိမ်ကလည်းကြည်ကြဲဝန်းဝန်းရှိရဲ့။စားရေးတောက်ရေးလည်းမပူပါနဲ့။အရေးပိုင်မင်းရဲ့အသီးမိတ်ဆွေတွေဖြစ်ပါရဲ့နဲ့။ဒီအိမ်မှာတော့မတဲချပါနဲ့။မသိမ့်တော်လို့ပါ။ထိုကနီမောင်ကဝင်မေးလိုက်တယ်။ဘာဖြစ်လို့ပါလဲ။ဦးနေတော့ကမနီမွေးမှာရှိနေရဲ့ဥပတုနဲ့အများတင်းကျူရှိရာကိုတစ်ချက်လန်းကြည့်ပြီးတပြင်းချလိုက်တယ်။ဒီဖလန်ကုံရွာကအရင်ကဖယဲကျုံကျောင်းကျုံတွေတီးခြားထားတဲ့ရွာပါ။ဒါပြင်ဒီရွာမှာနေသူတွေအားလုံးကဖယဲကျုံကျောင်းကျုံတွေရဲ့အဆက်အနွယ်တွေပဲလား။နီမောင်စကားကြတော့ဦးနေတော့မျက်နှာပြက်သွားတယ်လို့နောက်ကပါလာတဲ့တံပဇိုင်နဲ့ဆန်းနှဲကျော်တို့ကပါလှုပ်လှုပ်ရှားရှားဖြစ်သွားကြတယ်။ဒီလိုလည်းမဟုတ်ပါဘူး။ဖလန်ကုံရွာဟောင်းကအရာဝတိမြင့်တဲ့ပါသွားလို့မရှိတော့ပါဘူး။ဒီရွာနောက်မှာအစ်စ်တည်ထားတဲ့ရွာပါဒီရွာမှာနေတဲ့သူတွေကဖယဲကျုံကျောင်းကျုံတွေရောမဟုတ်ပါဘူးဒါပေမဲ့တချို့ဖယဲကျုံကျောင်းကျုံတွေရဲ့အဆက်အနွယ်ရောရှိပါသေးတယ်ဒါတော့ရှိမှာပေါ့ဒါတဲ့စိုးစိုးကတကြီးမင်းပြောတာဒီမှာတဲဖို့မသင့်ဘူးဆိုတာဘလို့အကြောင်းရှိလို့ပါလဲလို့ဥပန်ကောင်ကမေးလိုက်တယ်တခြားတော့မဟုတ်ပါဘူးဒီအိမ်မှာနေကြတဲ့ဥပတုနဲ့အများသိကျူမျိုးဖို့ကဖယဲကျုံကျောင်းကျုံမျိုးနွယ်တွေပါပြောရရင်တော့ဖလန်ကောင်ကကြံခဲ့တဲ့တထောင်စားမျိုးနွယ်တွေပါအခုချိန်ဒီခုနှစ်အိမ်စစ်တောင်းရနေရသေးတာတချို့ကတော့သူတို့နဲ့အဆက်ဆံတိတ်ပြီးတော့မလုပ်ကြပါဘူး။ဒါတော့ဗျာရှေးရဘရင်တွေရဲ့ညံ့ဖြစ်တဲ့အယူအဆတွေကြောင့်အပြစ်မရှိတဲ့မိသားစုတွေရဲ့ဆွေစဉ်မျိုးဆက်ဘဝတလျှောက်တော့အရင်မဲတွေကပ်ပါလာတဲ့သဘောပါပဲ။အရင်ကဘာလို့အိမ်မဲဖြစ်ခဲ့ဖြစ်ခဲ့ပေါ့အခုကောင်းအောင်နေကြမှာပဲ။ဒီအယူအဆတွေအပြစ်မရှိတဲ့ဘဝတွေကိုမထိခိုက်စေချင်ပါဘူး။ကျိုးတို့ကတော့မသိတော့တဲ့အယူအဆဟောင်းတွေကိုလက်မခံပါဘူး။ထူစကားကြတော့ဦးနေတော်မှာမျက်နှာတစ်ချက်ပြတ်သွားပြီးတော့မကြည်မနှက်နဲ့ပြန်သွားလေရောတဲ့။သူကနီမောင်ကပြောလိုက်တယ်အရေးပိုင်ဦးမင်းဟဲ့မိတ်ဆွေတာမဝင်တော့လေတခါတည်းများရွာနှင်းထုတ်ပြစ်မလားမသိဘူးနော်အဖသူတို့အခုလိုလာပြောတာအခြားအကြောင်းရှိပုံရတယ်လို့ပြောရင်ကောင်းငင်းမောင်စားလိုက်လက်ဖက်ရည်ကျန်တောက်လိုက်နဲ့ဆက်ထိုင်နေကြတယ်ခဏကြာတော့မြန်တင်းကျူကပန်းတောက်ကလေးပိုက်ပြီးတော့ရောက်လာတယ်မျက်နှာတော့တိတ်မကောင်းလာပြီမြန်တင်းကျူရောက်လာတော့ဥပန်ကောင်ကနေရာထပ်ပြီးတော့ဥပတူရှိရာကိုရှောက်သွားလေတယ်မြန်တင်းကျူကပန်းတောက်ချပြီးတော့ကိုပြပေါ်မှာဝင်ထိုင်တော့ညီမောင်ကမေးလိုက်တယ်။ပန်းရောင်းသွားတော့မလို့လား။ကျမကပန်းရောင်းမထွက်ပါဘူး။ဒီပန်းတွေကဖျားပန်းကပ်ဖို့ပါ။အဲ့တဲ့ရောက်နေရတဲ့အလို့ပြက်နေပုံရတယ်။မနေကလေးကအကူနဲ့ပါလိုက်စရာကြီးကအဖောက်ပတ်စံနေပေးရတွေ့တယ်။အများကြီးပဲစရာကြီးပေးရင်ငွေကကျမတသက်လုံးပန်းရောင်းလို့ရတဲ့တောင်မှပုံများနေအောင်မယ်။အကူတို့ပြန်ကြတော့မှလာရင်ပြဲစီချင်းနေပြီလား။ပြန်သွားမှဆိုလို့မေးကြည့်ရပါ။စိုးစောတကြီးရောက်လာတော့ကကျမတို့အကြောင်းကိုပြောသွားတယ်မလား။
ပြောသွားပါတယ်ဒါတွေကအရေးမကြီးလာပါဘူးမျိုးရုံးမကောင်းတဲ့လူတွေကလောကမှာအများကြီးရှိပါတယ်တချို့ကချမ်းသာတယ်တချို့ကရာထူးရာကန်တွေရှိကြတယ်ဘယ်သူမှသူ့လိုမျိုးရုံးမသိကြပါဘူးဘယင်းနဲ့ဆွေမျိုးတော်ကြတဲ့သူကရာထူးနေပြီးတော့ကဲပါမျိုးနွယ်လာတဲ့လူကရာထူးမြင့်နေတဲ့နေရာမှာအယူအသေးပေးရတာပါပဲဒါကြောင့်အရင်အကြောင်းတွေတည်းအခုလက်ရှိအချိန်မှာကောင်းဖို့ပိုကောင်းနေဖို့ကအရေးကြီးပါတယ်ညာတင်းကျူကတော့မျိုးလုံးအဝိုင်းသားနဲ့ကြည့်နေတယ်ကျမလည်းဒီအကြောင်းကိုဘာမှမသိပါဘူးအဖိုးကပြပြလို့သိခဲ့ရတာပါဒါပေမဲ့လူတော်တော်များများတော့ကျမတို့အဆက်ဆံတိတ်မလို့ချင်ကြဘူးပြီးတော့တကြီးနှိမ့်ဆက်တာလည်းခံရသေးတယ်တကြီးကအမိန့်အာဏာတုံးပြီးတော့ထမနောက်မရဘူးဆိုတော့အပြင်ထွက်တောင်းရတာဒါပေမဲ့ကျမတို့ကမတောင်းပါဘူးတနေ့လုံးဖခင်မဝေယဝိဆလုပ်ပြီးတော့မိုးချုပ်တော့ပြန်လာတာပါပဲဒါတော့မတရားနှိမ့်ဆက်တာပါပဲမပြန်ခင်တော့အရေးပိုင်းဦးမင်းဟန်နဲ့တွေ့ပြီးတော့ပြောပြရမယ်သူဘာကြောင့်ဒီလိုလုပ်တယ်ဆိုတာကျမသိရဲ့တခါကသူကကျမကိုအတင်းသိပ်ပိုက်ဖို့ကြိုးစားရင်အချက်တကွဲအကျိုးနဲ့မျိုးကြုံခဲ့ရဘူးလေအဲ့ဒါကြောင့်အခဲမကြီးဖြစ်ပြီးတော့တကြီးဖြစ်လာတော့အညိုးနဲ့နှိမ့်ဆက်နေရပါကြားရတာစိတ်မကောင်းပါဘူးပကန်းမပြန်ခင်တော့မြန်တင်းကျူကိုမြည်ဖို့ကြုံတွေ့ရတဲ့ပြဿနာတွေကိုကင်းသွားအောင်ကူညီပေးပေးမယ်ဒီစကားကြားတာကျမတကယ်ပဲဝမ်းသာမိပါတယ်ညီမောင်ကတော့ဘဝကင်ကျမမကောင်းခဲ့တာကြောင့်လောကအလယ်မှာမျက်နှာငယ်ရရှာတဲ့မြန်တင်းကျူမျက်နှာလေးကိုကယူနာသက်စွာကြည့်နေမိရောတယ်ညာချင်ရောက်တဲ့အခါမှာတော့မိမဥပ္ပံကောင်အမြတင်းချူနဲ့ဥပ္ပတူတို့လေးအောင်အိမ်ပေါ်မှာပဲထိုင်ပြီးတော့စကားပြောဆိုကြတယ်။ထိုချင်ရောက်တော့ဥပ္ပတူကပွန့်ပွန့်လဲလဲမဲမဲရယ်။ဥပ္ပံကောင်တို့ကဘာကြောင့်ဒီနေရာတကူတကရောက်လာလဲဆိုတာအမှန်တိုင်းကြုတ်ကိုပြုတ်ပြပြီပါ။တကြတော့မဟုတ်ပါဘူး။ဖျားတဆုတည်ပြီးဖို့တဆန်ရပုံကိုရေကူညီတောင်းလို့ဒီနေရာရောက်လာတာပါ။ပလင်မော်တိုင်းနဲ့တဆိုင်နဲ့ပုံကိုရေမလား။ဟုတ်ပါတယ်။အဖကလည်းကျွန်တော်ရောက်လာမယ်ဆိုတာကြိုသိနေပုံရပါတယ်ဟုတ်ပါတယ်ဒါကြောင့်မြတ်တင်းကျူပန်းရောင်းရင်းနဲ့ဖះပေါ်ဆောင်းခိုင်းခဲ့တာရောက်လာကြတယ်ကသိပါတယ်ဒါကြောင့်လက်ခံပြီးတာပါကျေးဇူးတင်ပါတယ်ကျွန်တော်တို့ပလင်မော်တိုင်းအကြောင်းလည်းနည်းနည်းလောက်ပြပြပေးပါထိုးခါဥပတ်တူဟာပလင်မော်တိုင်းနဲ့ပတ်သက်တဲ့အကြောင်းအရာအချို့ပြပြလေးတယ်ပကံပြီမှာအင်းဝထူပါယုံထားတဲ့ခါပြင်းနေတော့ပတိလက်ထက်အချိန်အားဖြစ်လေထိုချင်းကတာသနာပြုလုပ်ငန်းတွေကိုစူးစမ်းဆောင်ရွက်ပေးတဲ့ရဟန်းတန်ဃာရဲ့မှာရှင်ယာဟုဟာအမည်ရှိတဲ့ရဟန်းတော်တစ်ပါးလည်းပါဝင်လေတယ်ရှင်ယာဟုလာပိတကက်ကျမ်းစာတွေကိုတက်မြောက်တဲ့ရဟန်းတစ်ပါးဖြစ်ပေမဲ့ရှင်ပြင်းနဲ့နန်းတွင်းလူနန်းတွင်းသားတွေဟာကိုးကွယ်စည်းကပ်ကြလေတယ်နောက်တော့နန်းတွင်းကိုဝင်ထွက်သွားလာရင်လည်းနန်းတွင်းကားကြည့်တဲ့တယောက်ဖြစ်တဲ့ညကလေးရအပေါ်ဆွဲလက်သမတ်စိတ်တွေဝင်လာတယ်ထိုစိတ်ဝင်လာတော့တရားအလို့ကိုဖြောက်ဖြောက်မလုပ်နိုင်တော့ပဲမိုင်းနေရကြောင်းတရင်သုံးပေါ်အခြားယဟန်တွေကနားချကြတယ်အတင်လူထွက်လျင်မားလိမ့်မယ်ဒုက္ခတွေ့လိမ့်မယ်အခုဘယင်းကိုးကွယ်နေရသီလကောင်တမာရီကောင်ပညာကောင်တွေနဲ့တင်တက်ကြွနဲ့ဗုဒ္ဓတရားတော်တွေကိုကိုးကွယ်နေရယဟန်တန်ကားထွက်ရင်တင်းမငွေကြေးလည်းမရှိတခြားနေထိုင်ရာလည်းမရှိပဲနဲ့ဒုက္ခရောက်ပါလိမ့်မယ်လူမထွက်ပါနဲ့လို့တားပေးမယ်စိတ်ထဲမှာဆွဲလန်းစိတ်ကဖေဖြောက်လို့မရနိုင်တော့တာကြောင့်ငွေရဖို့ကြိုးစားမယ်လို့ဆုံးဖြတ်ပြီးတော့တင်မော်ခရီးနဲ့အခုတီရွေလင်ကာနိုင်ငံတီဟွန်ကျိုးကိုသွားလေထိုကျုံးမှာရဟန်းတန်ခါရရှိပေမဲ့ပိဋကတ်စာပေတက်မြောက်သူမရှိရှင်ဘရင်ကထိုကျုံးပိဋကတ်စာပေတက်မြောက်ကျန်းကျင်နဲ့ရှင်ရာဟုလာရောက်လာတဲ့အခါမှာဝမ်းမြောက်စွာစီးကြိုပြီးရဟန်းတန်ခါရလိုက်နိုင်ရမယ်ဝီနီးတိတ်ခါစီကန့်တွေကိုဒေတာခံရန်တွေကိုတင်ကြပြတာကိုရှောက်ထားလေရှင်ရာဟုလာတင်ကြပေးလေရှင်ဘရင်ကလည်းရှင်ရာဟုဟာကိုများစွာကြည်ညိုလေးစားမှုရှိတယ်။သူပန်းဆိုင်အုပ်ချုပ်တဲ့ကျွန်းပေါ်မှာပိဋကတ်စာပေတွေဝီနီတိတ်ခါကျန်တွေပြန့်နှံ့အောင်တင်ကြပေးရကြောင်းသူရဲ့တပိတ်ထဲကိုပဒံများတွေကိုတပိတ်တလုံးစာထည့်ပြီးတော့လူရန်ပူဇော်လေရဲ့လူဝိလဲကျင်နေရဲ့ရှင်ရာဟုလာအတွက်ရေငတ်တုံးရေရွေးနဲ့ကြတယ်လို့ဖြစ်ပြီးတော့ပဒံများတွေကိုယူဆောင်ပြီးပကံပြီကိုပြန်လာခဲ့တယ်။ပကံပြီပြန်ရောက်တော့ရည်ရွယ်ထားတဲ့အတိုင်းပဲလူဝိလဲလိုက်တယ်။နာမည်ကိုတော့မောင်ချမ်းသာလို့ပေးခဲ့တယ်ခုနောက်နန်းတွင်ကကြည့်တယ်မြန်ကလေးရနဲ့တွေ့ပြီးအကျိုးအကြောင်းပြောပြလိုက်တယ်မြန်ကလေးရလည်းမောင်ချမ်းသာစီမှာပြည်များတွေရှိရမယ်သိပြီးရနာအလွယ်တကူပဲလက်ခံပေးခဲ့တယ်နှစ်ယောက်သားပေါင်းထည့်နေထိုင်ပြီးမကြမီပါရှင်မင်းကအကြောင်းဆုံးတည်သွားတာကြောင့်နှစ်ယောက်စလုံးရှေ့တော်မှာခေါ်ပြီးတော့အမင်းရှိနေတယ်ရာဟုလားသင်ဟာမြင့်မြတ်သောနေရာနဲ့ရုံညံ့တဲ့လောကနဝိုင်းထဲကိုဆင်းသက်ခဲ့သူဖြစ်ပြီးရဲ့ရန်မွားနဲ့ကြောက်ရောက်လာစဉ်ကငါဤနန်းတော်အတွင်မှာရှိကြတဲ့လူအများရဲ့ပူဇော်ခြင်းကိုခံရတယ်ရှားစားပလင်ပေါ်မှာထိုင်ပြီးငါရဲ့ရှိခိုးခြင်းနဲ့တကွာလူအများရဲ့ရှိခိုးခြင်းကိုခံယူရတယ်။ဒီလိုပူဇော်ခြင်းတွေမှာတင်းကိုပူဇော်ခြင်းမဟုတ်ဗုဒ္ဓရဲ့တပည့်တန်ခါတော်တစ်ပါးအနေနဲ့တန်ခါကောင်ပူဇော်ခြင်းသာဖြစ်ပြီးရယ်
အခုခါမှာတင်တင်မြင့်မြတ်တဲ့နေရာနဲ့နှင်းရောင်ဆင်းလာခဲ့ပြီအခုခါတုံပူစောချင်းညို့သူအားလုံးတို့ရဲ့အပြစ်တင်အထင်သေးတဲ့အကြည့်ကိုပဲရတော့မယ်လို့ရှင်ဘရင်ကစိတ်မကောင်းတဲ့အတံမျိုးနဲ့မိန့်ကြလေတယ်။ပြီးတော့မှကားချိတ်တဲ့မြတ်ကလေးအောင်ကြည့်ပြီးတင်ဟာတာတနာဖြတ်တော်မိမတယောက်ဖြစ်ပြီးတယ်။ထိုသူမျိုးမှာအခုဘဝလည်းမကောင်းနောက်ဘဝလည်းကောင်းမှာမဟုတ်ပြီ။ငရဲကိုကြပြီးနှစ်ပေါင်းများစွာအပြစ်ကြွေးဆက်ရပေးလိမ့်မယ်။ဒါကြောင့်တင်းတို့နှစ်ယောက်တည်းငါပဆိုင်နဲ့တိုင်းပြည်နယ်နဲ့မိတ်ထဲမှာနေဝတ်မရှိပဲဒီမျိုးနဲ့မနီမွေးမှာရှိရဲ့ဖရဲကျုံကျောင်းကျုံရင်းရဲ့နေရာမှာကုသလောက်ရာမှာနေစီပြီးတတက်လုံးတောင်းရန်စားတော့ခြင်းနဲ့အသက်မွေးကြစေလို့အမိန့်တော်ချမှတ်တယ်။မောင်ချမ်းသာနဲ့မြကလေးရတို့လည်းဖရဲအမိန့်တော်ကြောင့်မြို့ပြန်ထွက်ပြီးတော့မတင်မရှားတဲ့အတွင်နဲ့ကဲပါရွာဖြစ်တဲ့ကုသလောက်ရာကိုတွားရောက်ကြတယ်။ဒါမဲ့တပိတ်တလုံးခန့်ရှိရဲ့တန်မိုးရှိရဲ့ပဒမြိုင်ရှိနေရာကြောင့်အားငယ်ခြင်းတော့မရှိကြပါဘူး။တနေ့ကျရင်ထိုနေရာလွတ်မြောက်အောင်စူးစမ်းပြီးတော့တခြားနေရာတွေမှာချမ်းချမ်းသာသာနေဖို့စိတ်ကူထားကြရယ်။ရှေးရရှိခဲ့တဲ့ကုသလရွာမှာအရာဝတီမြင့်တဲ့နေရနေရာမှာရှိရယ်။ထိုရွာမှာနေသူတွေမှာဖယက်ကျုံကျောင်းကျုံတွေဖြစ်ပြီးတော့တောင်းရန်စားတော့တဲ့အလုပ်လုပ်ကြရယ်။တချို့ကထိုနေရာနေအဝေးကိုထွက်ပြေးလိုပေမဲ့ဘင်းရဲ့အမိန့်နဲ့နေရတာကြောင့်ကုသဘောနဲ့ကိုတွားခွင့်မရှိ။တရွာလုံးကဖယက်ကျုံကျောင်းကျုံတွေပဲနေကြပဲ။တာမန်လူဆိုလို့မောင်ချမ်းသာနဲ့မြကလေးရတို့ပဲရှိရကြ။မနေလို့တော့တာကြောင့်တခြားနေရာကိုထွက်ပြေးပြန်ရင်လည်းဘရင်အမေကိုဖိဆန်တဲ့အဖြစ်ကြောင့်အသက်ခံရလိမ့်မယ်။ရှင်ဘရင်ကတော့ရှင်ရဟုလာတဖြစ်လေ။မောင်ချမ်းသာမှာရဟန်းဘဝနဲ့တတလုံးနေခဲ့သူဖြစ်တာကြောင့်ထိုဒုက္ခတွေကိုမခံနိုင်တဲ့တနည်းရဟန်းဘဝကိုပြန်ရောက်လိမ့်မယ်လို့ညွှန်လင့်ထားလေ။မောင်ချမ်းသာကတော့ထိုတို့မဟုတ်။မြတ်ကလျာဏ်နဲ့အတူနေထိုင်ဝင်ရတာကိုများစွာနှစ်သက်နေရကြောင့်တတလုံးနေထိုင်သွားတော့မယ်လို့ဆုံးဖြတ်ထားလေ။ဒါမဲ့ထွက်ပြေးဖို့အခွင့်မသာသေးတာကြောင့်သူတို့မှရှိတဲ့ဗဒများတွေကိုညောင်ပင်းတပင်ချင်းရင်မှာမြုံနှံထားလိုက်တော့တယ်။ထိုးရောင်ရောက်ပြီးအတန်ကြတော့ကုသလရောင်အုပ်ချုပ်တဲ့ရွာလူကြီးရောက်လာပြီးတော့ပြောတယ်။မင်းတို့ကရှင်ဘရင်အမိန်နဲ့ဒီရွာရောက်လာတာမလား။အရင်ဘဝမျိုးနဲ့နေခဲ့နေခဲ့ဒီရွာရောက်လာရင်တော့ဒီရွာဓလေထုံးစံအတိုင်းနေရတယ်။မနေအပြစ်တင်လိုက်မယ်။ကို့မှာစားစရာဝတ်စရာရှိလဲနေတိုင်းထွက်တောင်းရတယ်။ဖယားတွေကြောင်းနေမှာဝေယဝစ္စလုပ်ပြီးတော့ဖယားဆွနဲ့အကြောင်းအဆွနဲ့ဆုံးချယ်တွေကိုစားတောင်းရတယ်။နှုံးတကူကတော့အလှကျတုတ်တံမှာသွားနေပြီးသူ့ဘာယာစားလို့ရတယ်။ဒီရွာမှာနေလို့ဒါတွေမလုပ်ရင်ကတော့လေးကွက်ကြာရိပ်ပြီးတော့တမျိုးလုံးဖိတ်တောင်းကြရမယ်လို့ပြောပြီးပြန်သွားလေ။ဒါကြောင့်မောင်ချမ်းသာနဲ့မြတ်ကလေးရတို့မှာထိုလုပ်တွေမလုပ်နိုင်တာကြောင့်ဖြစ်လို့ရဖြစ်လို့ဆုံးဖြတ်ပြီးတော့ထွက်ပြေးဖို့ဆုံးဖြတ်ကြတယ်။ညအချိန်ရောက်တော့ညောင်မေအောက်မှာဖွက်ထားတဲ့ပဒံများကိုတွားရောက်သူ့ဖို့ကြည့်တဲ့အခါမှာမတွေ့ရတော့ဘူး။ခြေရလက်ရမပြတ်ပဲနဲ့ပဒံများထုတ်ကမရှိတော့ဘူး။နေရာမှာတလားအထင်နဲ့တခြားနေရာကိုလိုက်ရှာနေစင်ပါပဲ။ညောင်ပင်တော့ကအယက်မြင့်မြင့်နဲ့လူကြီးတယောက်ထွက်လာတယ်။ခမည်းဘသူလဲ။ငါကဒီညောင်ပင်မှနေရဲ့ရုပ်ကဆိုးပဲ။ဒါပြပဒံများတို့ကိုခမည်းယူထားတာမလား။အဲ့ဒီပဒံများတွေကကျုပ်ရဲ့ပဒံများတွေပါ။ဒီပဒံများတွေကမင်းပိုင်တဲ့ပစ္စည်းတွေမှမဟုတ်တာ။ဟုတ်ပါတယ်ဗျ။မာလာယကျုံပိုင်တဲ့ရှင်ဘရင်ခေါ်တိုင်းပေးလိုက်တာ။ရှင်ဘရင်ကမင်းလိုတထောင်စားတယောက်ကိုဒီလောက်တန်မိုးရှက်ပဒံများတွေပေးပါမလား။ရှင်ဘရင်ကပိတိကတ်တရားတော့ဟောပြောပေးရဲ့ရှင်ရဟုလာမထေကိုလှူလိုက်တာ။အခုရှင်ရဟုလာမှမရှိရောတာ။ဒီပဒံများတွေကမင်းလိုတထောင်စားနဲ့ဘာမှမဆိုင်ဘူး။အေးအေးသာပြန်ပြီးရောလို့ပြောပြီးကွယ်ပြောက်သွားလေ။မောင်ချမ်းသာလည်းအများစွာတိုးလုံးခြောက်ခြားသွားတော့တယ်။အရင်ကတော့ကဲပါရရောက်နေရပေမဲ့ပဒံများတွေရှိသေးတာကြောင့်စိတ်ထဲမှာမျောလင်းချက်ရှိသေးတယ်။အခုဘာမှမရှိရောပြီ။အဲ့နောက်နှစ်ယောက်သားတိုင်ပင်ပြီးရောလေတစင်းလျှောက်ဖွေပြီးအေယံဝတီမြစ်အတိုင်းအောက်ဘက်ကိုစုံစင်းထွက်ပြေးကြတယ်။သူတို့နဲ့အတူမြကလေးကနန်းတွင်ကထိတဲ့ဘဝဝှစ်ဆင်ထားတဲ့မြရဲ့တနာနဲ့ပြုလုပ်ထားတဲ့လောယေတနာတစင်စာတော့ပါလာတယ်။လာပညာမှာထွက်ပြေးခဲ့လေရ။တလင်မော်ဝဲရှိတဲ့နေရာကိုရောက်တဲ့အခါမှာလေကတခြားနေရာမသွားတော့ဘဲဝဲရှိရာဘက်ကိုဦးတည်သွားလေရ။လှော်ထွက်ပြီးမှမရတော့ဘူး။နောက်တော့ဝဲရှိရာအလယ်ကိုရောက်သွားစင်ပါပဲ။အောက်ကစုပ်ဝဲရတက်လာပြီးလေနဲ့လူနှစ်ယောက်ကိုစုပ်ယူသွားတော့တယ်။ကဲတော်မူကြပါရှင်။ဒီမှာဝဲစုပ်ခံရလို့တည်ရပါတော့မယ်။ကဲပေးကြပါရှင်။တခုတော့လာပညာမှာပလင်မော်ဝဲဘက်ကပေါ်လာတဲ့စူးစူးဝါအော်ဟစ်အကူကြီးတောင်းတမ်းမှာလာပြေလောက်ွယ်ရဲ့ညတိုင်းကြားနေရတာနှစ်တတော်ကြာခဲ့ပြီ။လာပြေလောက်ွယ်ညရောက်တိုင်းကြားတဲ့အော်တန်ကတော့ကားချိတ်တယ်မှာမြတ်ကလေးရဲ့အတန်းဆိုတော့သူတို့ကရောဖေရောက်သွားကြပြီလေ။ပလင်မော်တိုက်ထဲမှာပဲနှစ်ယောက်စလုံးရှိပါတယ်။ဒါတဲ့မောင်ရင်တို့ကဘသူနဲ့ဆက်မိကြတာလဲလို့ဥပတူကပြန်မိတယ်။ကျွန်တော်ထင်တာကတော့ကားချိတ်တဲ့ဘဝနဲ့အုပ်ဆက်ဆောင်ဘဝရောက်နေရရှာတဲ့မြတ်ကလေးရပဲဖြစ်ပါတယ်။သူကပလင်မော်ဝဲရှိတဲ့ကုန်းပေါ်မှာစီတစုတဲပေးဖို့ပြောပါတယ်။လုံပေးမယ်ဆိုရင်ဒီနေရာရောက်အောင်လာခဲ့ပါလို့ပြောတာနဲ့ကျွန်တော်နှစ်ယောက်ကရောက်လာကြတာပါ။သူကဥပန်ကောင်ကပြောပြလိုက်တယ်။ဘဝဆက်ရှိတော့လေဒီလိုပဲကုညီဆောင်ရဲ့ပေးတာပေါ့လေ
ဒါနဲ့အဘတို့မြည်ဖို့လဲတိုက်ကတွေနဲ့အဆက်တွေရှိကြတယ်မလားဟုတ်ပါတယ်ညတင်းကျူကပလင်မော်တိုက်ကတွေနဲ့အဆက်ရှိတယ်သူ့လည်းစောင့်ရှောက်ပေးနေကြတယ်မောင်ရင်တို့ရောက်လာတော့မှာကို तू ကအရင်သိနေနေရအခုဒီရောက်လာပြီဆိုတော့ဘယ်လိုဆက်လုပ်ရမလဲလို့ဥပန်ကောင်ကမေးတော့ဥပတူကပြောပြတယ်မောင်ရင်တို့နေဟာဒီညပဲတက်ဆိုင်သူတွေနဲ့တွေ့ကြရမှာပါကျွန်တော်တို့တွားလို့ဖြစ်ပါမလားစိမဘွားနဲ့မောင်ရင်မောင်ရင်တို့တွားရင်ညာတင်းကျူကတိုက်ထိုင်အောင်လိုက်ပို့ပေးပါလိမ့်မယ်ထိုစကားကြတော့မှနီမောင်နဲ့ဥပန်ကောင်တို့မှမတိမတာတပြင်းချလိုက်လေတော့တယ်အချင်ကညာဦးပိုင်းကျော်လာပြီမယ်လာပြည့်ကျော်ရဲ့ဖြစ်တာကြောင့်လာရောင်ကတက်မလာသေးဘူးဒါကြောင့်ပဝင်းချစ်တဝိုင်းမှာအမောင်ရင်တို့ကဖုံးခွဲထားတယ်ကောင်းကင်ကတောက်ပနေတဲ့ကြေရောင်တွေကတော့အေယော်ဒီမြစ်ပေါ်တစုံတစကျနေလေရာတလက်လက်တောက်ပနေကြတယ်ကင်းစစ်တရှောင်းမှာပေါက်နေတဲ့မဲစပင်တွေကိုကိုပင်တန်းတွေပေါ်ကအိတ်တန်းတက်နေကြတယ်ငှက်အော်တန်းအချို့ကတော့ပေါ်ထွက်နေကြတယ်ထိုချိန်ရောက်ရင်တော့မြေကင်းတရှောင်းမှာလူသားလူလာမရှိသလောက်ရှင်းသွားတယ်အတုတက်ပြင်းလူတွေမကြကနာတိတ်ဆုံးခဲ့လို့အချောက်လက်ကျန်တဲ့ပလင်မော်ဝဲရှိရာဘက်ကတော့မလာရတော့ဘူးထိုချိန်ရောက်တော့မှပလင်မော်ကင်းစစ်ရှိရာဘက်ကလူ၃ယောက်ဆင်းလာတယ်နီမောင်မြတင်းကျုံနဲ့ဥပန်ကောင်တို့ပဲဖြစ်တယ်သူတို့ကတော့ဝဲနဲ့နေတဲ့နေရာမှာရှိရဲ့ကံပါနေရရှိရနေရာကိုရှောက်သွားကြတယ်။ထိုခီးလန့်ကိုတော့မြတ်တင်းကျူပါပဲဥဆောင်လာတာဖြစ်တယ်။တယောက်နဲ့တယောက်စကားတခုံးမှမပြောဘဲနဲ့ရှောက်လာလေရ။မြင်မလာတဲ့ကံပါနေရရှိရောက်တော့ရက်လိုက်ကြတယ်။ရှေ့ဆက်သွားလို့မရတော့တာကြောင့်ထိုနေရာတဝိုက်မှာလည်းခြုံနေပိတ်ပေါင်နေရနေရာအနှံ့ရှိနေကြတယ်။ဒါကြောင့်တနေရာနဲ့တနေရာအလွယ်တကူမမြင်နိုင်။ထိုနေရာရောက်တော့မြတ်တင်းကျူကရက်တန်လိုက်တယ်။အတန်ကတော့ခြုံနေနောက်ဖက်ကလူရွယ်တယောက်ထွက်လာတယ်ရွေးရည်တင်းတင်းနဲ့အသက်20ကျော်ရဲ့လောက်ရှိတဲ့လူရွယ်ပဲဖြစ်တယ်အကိုညာတင်းကျူရောက်လာပြီလားအဲ့တဲ့ရောပါလာပြီလားဟုတ်ကဲ့ပါလာပါပြီဒါပြန်သွားရအောင်ငါနောက်ကလိုက်ခဲ့ပါအထင်းမှာအမားတို့စောင့်နေလို့ပြောပြီးအရှိရဥဆောင်ခေါ်လာတာကြောင့်၃ယောက်သားနောက်ကလိုက်သွားကြတယ်ခြုံရင်းနောက်ဖက်ရောက်တဲ့အခါမှာတော့ပွင့်နေတဲ့ကြောက်တကားတစ်ချက်ကိုမြင်ရပြီးအထင်းမှာမီးရောင်တွေလင်းနေတယ်သူတို့အထက်ရောက်တော့ကြောက်တခါချက်ကပြန်ပိတ်သွားတယ်။အထဲမှာတော့လူအချို့သွားလာနေအောင်တွေ့ရတာကြောင့်တီးကြရှိနေတဲ့နေရာနဲ့တူလာတယ်။အတွင်းမှတနေရာရောက်တော့အသက်30ဝန်းကျင်ရှိသေးတဲ့ယောက်ျားတစ်ယောက်နဲ့အပြိုသမီးတစ်ယောက်ကိုတွေ့လာရတယ်။ရှေးကပကံပြီးရောဥစ္စာတွေဝတ်ထားပြီးတော့အမျိုးသမီးမှချုံမော်လာပါတယ်။နေမောင်တို့ရောက်တော့နှစ်ယောက်စလုံးကပြုံးရှင်စွာနှုတ်ဆက်ပြီးတော့နေရာထိုင်ခွင့်တွေပေးတယ်။ကျမကမြတ်ကလျာလို့ခေါ်ပါတယ်။ပကံခက်ကတော့နန်းတွင်ကကြိတ်တဲ့တူပါပဲ။ကံအကြောင်းမလာခဲ့လေတော့ဒီလိုဘွားမျိုးရောက်နေတာအတော်ကြပါပြီ။ညာကလေးကဝမ်းနဲ့နေအတန်မျိုးနဲ့ပြောပြတယ်။ကံအကြောင်းမကောင်းတော့လေဒီလိုပဲဖြစ်တတ်ပါတယ်။စိတ်မကောင်းပါဘူး။ရိုးရိပ်ချောမောလာပါခြင်းကကံကောင်းတယ်ဆိုပေမဲ့ကံမကောင်းတာတွေလည်းဖြစ်ရတယ်။စင်းရတဲ့ဘဝနဲ့ရိုးရိပ်ချောမောလာပါလို့အရှင်ဘရင်မိဖုရားဖြစ်ရတဲ့သူတွေရှိသလိုပီရိမာနဲ့ဘာမပါလီလိုကြောက်လဲရှိုးရီချုံမော်လာပါလုံးတော့ပြည့်တဲ့စာဘွားကိုမရောက်ချင်ပဲရောက်ခဲ့ရတာဥပန်ကောင်ကခေါင်းညှိပြလိုက်တယ်ကျမကကြိတ်တဲ့ဘွားမှာရှိုးရီချုံတော့အရန်တပတဘောကြခဲ့တာနှုတ်တော့လူဝိလဲပြီးတော့ကျမနဲ့လက်ထက်ခဲ့တယ်ကကြိတ်တဲ့ဘွားကနေတဒနာဖြစ်တဲ့မိမယုတ်ဘွားကိုမရောက်ချင်ပဲနဲ့ကျမရောက်ခဲ့ရတယ်ကံအကြောင်းပေါ့လေဖြစ်ဖို့အကြောင်းပါလာတော့လဲဒီလိုပဲဖြစ်ရတာပါပဲအဲ့လိုဖြစ်ခဲ့တော့နန်းတွင်းမှာနေရတဲ့ဘွားကနေမြို့အပြင်ထုတ်ခံရပြီးတော့ကေပါရွာရောက်သွားခဲ့ရတာနန်းတွင်းကကကြိတ်တဲ့ဘွားကတတောင်းစားဘွားရောက်ခဲ့ရနေနောက်ဆုံးထပ်ပြေးလာရင်ပလင်မော်ဝဲရောက်တော့ဝဲဆုပ်ခံရလို့အသေးဆိုးနဲ့တီးခဲ့ရတာကြားရတာစိတ်မကောင်းပါဘူးကျမဆရာကြီးကိုခေါ်ပြီးတော့အကူအညီတောင်းချင်တာတော့တခြားမဟုတ်ပါဘူးကျမကလူဘဝတော်ကသတ္တနာဖြစ်တဲ့မိန်းမဆိုရင်နာမည်ဆိုရခဲ့တာဒီဘဝရောက်တော့သတ္တနာပြည့်တဲ့မိန်းမတယောက်အနေနဲ့ကုသိုလ်လေးရနာမည်ကောင်းတစ်ခုလည်းပြန်ရချင်တယ်ဒါကြောင့်ပလင်မော်ကုန်းထိပ်ပေါ်မှာဈေးတစုတည်ပေးစီချင်ပါတယ်။တည်ပေးပါမယ်။ဘယ်လိုလုပ်ရမလဲဆိုတာပြောပြပေးပါ။ကျမတို့ထွက်ပြေးလာတော့ကျမနန်းတွင်ကကြည့်တဲ့ဘဝတော်မှာဝတ်ဆင်ခဲ့တဲ့ညာယေတနာနဲ့ပြုတ်လုထားတဲ့လဝုယေတနာတဆင်စာပါလာတယ်။လှေမြုပ်သွားတော့လှေနဲ့အတူအကူမြီအောက်တနေရာမှာရှိနေတယ်။အဲ့ဒီယေတနာတွေကိုပြန်ဖို့ပြီးတော့ဖျားမှာထပ်ပနာထိပ်ပေးစီချင်ပါတယ်။ဈေးရောတည်ပြီးရင်တော့ညာယေတနာဈေးရောလို့ဖွဲတော်ပေးပါ။ပြောစီရောရဲ့ပလင်တော်နေရာအားလုံးမြရဲ့တနာရည်နဲ့ပြုတ်လုထားတဲ့သဘောနဲ့တူအောင်အစင်းရောင်တွေပဲချိန်ပေးစီချင်ပါတယ်။စန္နရှိရာတွေကိုဆောင်ရွက်ပေးပါမယ်။ညာတင်းကျူကကျမောင်းနဲ့အဆက်အသွယ်ရှိသူဆိုတော့သူ့လည်းတက်နိုင်သလားဆောက်ရှောက်ပေးစီချင်ပါတယ်။ကောင်းပါပြီ။မြရဲ့တနာရည်ကဗမာတူးဖို့ရှာရမလဲ။ပလင်မော်ဝဲရအောက်ဖက်မှာအထီးကရမဲဆက်ပင်၃ပင်တန်းစီပေါက်နေရရှိတယ်။အလယ်တစ်ပင်ရဲ့ချင်းရင်မှာတူးကျင်ရင်ကျမတို့စီးလာတဲ့လေကိုတွေ့ရပါမယ်။အဲ့ဒီလေဝန်းထဲမှာမြရတနာနဲ့လှုပ်ထားတဲ့လောဘတစားတစင်စားရှိပါတယ်။ဖျားတဲ့ဖို့ကုံချောင်းငွေရတော့အားလုံးကျမလှူပေးပါမယ်။ဖ
ဖြစ်စေခြင်းနဲ့အတိုင်းဆောက်ဝဲပေးပါမယ်။စိတ်ချလက်ချနဲ့တာနေပါ။ထို့နောက်သူတို့ကိုခေါ်လာပေးတဲ့လူရဲကအပြင်ကိုပြန်ရအောင်ပို့ပေးတယ်။တကားအပြင်မှာရောက်တော့မြတ်တင်းကျူကထိုလူရဲနဲ့အတန်ကြောင်စကားပြောနေရကြ။မိမောင်းနဲ့ဥပ္ပံကောင်တို့ကအတော်လန့်လန့်ရောက်တဲ့အထိဆက်လျှောက်လာပြီးတော့မှရက်ဆောင်နေကြတယ်။အတန်ကြောင်တော့မှမြတ်တင်းကျူရောက်လာတာကြောင့်အိမ်ဘက်ကိုပြန်လာခဲ့ကြတယ်။ညာဦးပိုင်းကျော်လာတာကြောင့်လရောင်မြင့်တက်လာပြီးတော့အတန်အသင့်အလင်းရောင်ရလာတယ်။ထိုးချိန်မှာသူတို့၃ယောက်သွားရနောက်ခါလိုင်းလံ၆မြောင်းသူရှိတာတော့သတိမပြုမိ။နောက်တနေ့နေမောင်းတို့လေးယောက်မှကိုစီကိုစီအလုံးရှုံနေကြတယ်။ညဘက်ရောက်ရင်ပလင်မော်ဝဲနားမှာရှိတဲ့မဲဆယ်ပင်းရွှေရှိရာကိုသွားပြီးတော့လောင်းလေရှောက်ဖွေကိုပြင်ဆင်နေကြတယ်။မြေအောက်ကိုနှိမ့်ညွတ်နေတဲ့လောင်းလေမှာနေပေါင်းကြခဲ့တာကြောင့်ဘလောက်ကြောင်တူးဖောက်ရမလဲမသိ။ဒါကြောင့်မြေတူးရမှာလိုအပ်တဲ့ပစ္စည်းကိရိယာတွေယူလာတယ်။တို့နာမျက်စိတိတ်မကောင်းတဲ့ဥပဒုဟာပါအာတက်တေရောလောက်ကင်ပြေလူကြီးနှစ်ယောက်ကတနေရာမှာလက်ဖိတ်တောက်လိုက်အလုံးလုံးလိုက်နေရှိနေစမှာမိမောင်နဲ့မြတ်တင်းကျူကလည်းတနေရာမှာအလုံးလုံးနေရင်စကားပြောနေကြတယ်အကိုတို့ကဖျားတည့်ပူလာတာဆိုတော့ဖျားတည့်ပြီးပြင်သွားမှာပေါ့နော်အကိုတို့ကဧည့်သည်အနေနဲ့လာတာပဲအလုံးပြီးမှတော့ပြင်ကြရမှာပေါ့အကိုတို့ပြောင်းရင်တော့ကျမတို့မိဖို့ကတော့စင်မကောင်းဖြစ်ပြီးတော့ကြံခဲ့တော့မှာပဲဒါပြည့်လဲကျွန်တော်တို့ပြန်လိုက်ခဲ့ပါလားကျွန်တော်နဲ့ဆရာကြီးကတိုင်ပင်ထားကြတာရှိရယ်မြန်တင်းကျူမြေဖို့နေရနေကြတာဆိုတော့သူများရဲ့နေဆက်သက်များခံနေရတယ်အဲဒါကြောင့်ဒီနေရာနေလို့မရအောင်ပြန်ရင်ကုန်ခေါ်ရရင်ကောင်းမလားလို့စိတ်ကူးထားကြတာမျိုးကြီးပြားရွေးလဲမရောက်ဖူပါဘူးဟိုရောက်တော့ဗမာနေပြီးတော့ဘလို့လောက်ကန်စားတော့ရမှာလဲဒီတော့မပူပါနဲ့ကျွန်တော်တို့အားလုံးစီစဉ်ပြီးမှာပါဒါမဲ့မြန်တင်းကျူကိုလိုက်မယ်ဆိုရင်တခြားတိုင်ပင်ရမယ့်သူရှိသေးသလားသူစကားကြတော့မြတ်တင်းကျူဟာထွေတူးတူးမပြောဘဲနဲ့ခေါင်းတစ်ချက်ညှင့်ပြတယ်။ဒါကြောင့်နီမောင်လည်းထပ်မပြောတော့ဘူး။ညောင်ပန်းရောက်တဲ့အခါမှာမြေကမ်းဘက်ကိုသွားလေ။တောင်းနေကြလန့်ရမသွားဘဲတခြားလန့်ဟန်သွားပြီးတော့မဲဆယ်ပင်ရွှေရှိရဲ့နေရာရောက်တော့ကမ်းဘက်ကိုဆင်းကြတယ်။သူတို့သွားမဲ့လန့်မှာတခြားသူတွေအုံပြတဲ့လန့်မဟုတ်တာကြောင့်လူသွားလူလာမတွေ့ရဘူး။မဲဆယ်ပင်ရွှေရှိရဲ့နေရာဘက်မှာရေချိုးစိမ့်မရှိရာကြောင့်လည်းအသုံးမပြုကြတာဖြစ်တယ်။ညောင်ပန်းအချိန်လောက်မှာတော့မြေကမ်းဘက်ကိုရောက်သွားကြတယ်။ထိုနေရာရောက်တဲ့အခါမှာပါလိုက်ပစ္စည်းကရိယာကိုပြင်ဆင်ပြီးတော့မြောက်ကလေးကမာလိုက်တဲ့အတိုင်းအထီးကရမဲဆဲပင်းသုံးပင်ရှိရဲ့အနံအလဲရအပင်ရဲ့တဝိုက်ကိုတူးကြတယ်။ညတူးတဲ့အလုပ်ကိုတော့ညီမောင်ကပဲတူးပြီးတော့ကြံသုံးယောက်ကလိုအပ်တာတွေဝိုင်းမြော့အကူအညီပေးကြတယ်။ထိုနေရာမှာရေစက်နဲ့နေရတကြားတဲမြင့်ဖြစ်တာကြောင့်တူးရတာမခင်းလာပဲ။အတန်ဆောင်တူးတဲ့အခါမှာလူတရနီးပါးနဲ့တဲ့နေရာကိုရောက်သွားကြတယ်။ထိုနေရာရောက်တော့တူရင်းနဲ့တစုံတစ်ခုထိုးမိရကြ။တဲရီကိုဖိတ်ကြည့်တဲ့အခါမှာမြေအောက်မှာနှင်းမြုံနေတဲ့လေတစင်းကိုတွေ့လာရတယ်။မြေပေါင်းများစွာနှင်းမြုံနေပေမဲ့ဆွေးမြေ့ခြင်းတော့မဖြစ်သေးဘူး။လေကိုတွေ့ရပြီးတော့ဆက်လက်ရှာဖွေလေရ။လေဝန်နဲ့တနေရာမှာကျေးတတာတလုံးတွေ့လာကြ။အပေါ်ကိုပေးလိုက်ပြီးတော့ညီမောင်လည်းအပေါ်ကိုပြန်တက်လာတယ်။ကျေးတတာမှာအလျား6လက်မှပြီးတော့ရှိခဲ့အတုံပြည့်ရဲ့တက်တာမျိုးဖြစ်တာကြောင့်တက်တာတစ်ခုလောကကနုတ်ပန်တွင်နဲ့လှုပ်ထားတယ်။ထို့နောက်ဥပန်ကောင်ကတက်တာအဖုံဖွင့်လိုက်တယ်။ညရဲ့တနာရီနဲ့ပြုလုပ်ထားတဲ့လဝိရဲ့တနာရီကိုတွေးကြရတယ်။သူတို့အလိုရှိတဲ့ရတနာရီရပြီးနောက်မှာတူးထားတဲ့မြေကိုကျင်းနဲ့ပြန်ထည့်ပြီးတော့မူလအနေထားနဲ့ပြောင်းလုပ်ခဲ့ပြီးတော့မှကန်းပေါ်ပြန်တက်လာလေရ။တနင်္လာရောက်တော့ခြုံတွင်နောက်မှာပုံနေကြတဲ့လူသုံးယောက်ထွက်လာတယ်။မျက်နှာကိုအဝတ်တွေနဲ့ဖုံးအုပ်ထားပြီးတော့ဓာတ်လက်နဲ့တွေအပြင်တနတ်တလက်လည်းပါလာကြတယ်။လက်ထက်တက်တာကိုပေးစမ်းလို့ပြောတာကြောင့်ဥပန်ကောင်ကလှမ်းပြလိုက်တယ်။ထိုသူကအဖုံကိုဖွင့်ကြည့်လိုက်တာနဲ့အထက်ကမွေဟောင်းနဲ့တကောင်ခေါင်းထောင်ထွက်လာပြီးတော့ထိုသူရဲ့လက်ပြန်ကိုကလိုက်တယ်။စူးစိုးဝါအော်ဟစ်ပြီးတော့တတတခြားလူတခြားဖြစ်ပြီးတော့လဲကြသွားတော့တယ်။အဲ့ဒီအချိန်မှာတဲချုံတွေနောက်ကတိုးထွက်လာတဲ့အတန်ကြားရပြီးရင်တော့ပေါင်လုံးခန့်ရှိရဲ့မွေတကောင်တိုးထွက်လာပြီးတော့ကြံလူစိုးညံကိုလိုက်လံပေါက်နေစင်ပါပဲ။နီမောင်တို့လည်းကျေးတစ်တာကိုပြန်ကောက်ယူပြီးတော့ထိုနေရာနေထွက်လာတယ်။နောက်တနေ့မနက်ပိုင်းရောက်တော့ဖလန်ကုံရွာထဲမှာစူးစူးညံတဲ့တင်းတစ်ခုပြန့်နှံ့လာတယ်။ပလင်မော်ဝဲထဲမှာမျောပါနေတဲ့လူတွေအလောင်း၃လောင်းတွေ့ရတာကြောင့်ကင်းဆက်ရောက်တည်ယူပြီးကြည့်ရအခါမှာတကြီးဦးနေတုံနဲ့သူ့ရဲ့တပည့်နေရောက်တမချိုင်နဲ့ဆန်နဲ့ကြော်လို့ဖြစ်နေအောင်တွေ့ကြရတယ်။ပူနဲ့မထိုက်တဲ့ပစ္စည်းတွေကိုမတရားယူခြင်းလို့သိရတာပဲ။လောဘကြီးရဲ့လူတွေကတနေ့နေ့မှလောဘကြောင့်ပဲဒုက္ခရောက်ကြတယ်။သိသိပျက်စီးကြရတာပဲ။ဥပဒုကတော့ကိုပြစ်ပုံမှာလက်ဖိတ်တောင်းရင်အေးအေးဆေးဆေးရေရွနေလေ။နောက်ပိုင်းရက်တွေမှာတော့အေးပိုင်ဦးမင်းဟန်စီကခွင့်ပြုချက်ယူပြီးပလင်မော်တောင်ကုန်းပေါ်မှာစေရီတစုတည်ကြလေ။လိုအပ်တဲ့ငွေကြေးတွေတော့မြောက်ကလေးကပို့ပေးတယ်။စေရီတဲရဲ့မှာတော့နီမောင်နဲ့ဥပန်ကောင်တို့ကစေရီတဲရဲ့နေရာမှာပဲနေကြတယ်။မြောက်တင်းကျုံနဲ့ဥပတူကတော့မနက်လင်းရောက်လာပြီးတော့နေဝင်ကနေရွာကိုပြန်သွားကြတယ်။စေရီတဲပြီးတော့ထပ်ပနာထဲကိုအပေါက်ကမပိတ်သေးပဲဒီတိုင်းမှထားတယ်။ညနေပိုင်းရောက်တော့မြောက်ကလေးကရောက်လာပြီး
ညာယတနာနဲ့ပြုတ်လုထားတဲ့ယတနာပစ္စည်းတွေကိုပူမကိုယ်တိုင်ထပ်ပနာထည့်ပြီးပြီးတော့မှပြန်သွားလိမ့်တယ်။ဈေးရောထပ်ပနာပိတ်ပြီးတော့ထီရောတင်မီရဲ့အခါမှာဈေးရီဒေတာရဲ့ပလင်ခုံနေရာတွေကိုအဖြူရောင်မတုတ်ပဲနဲ့အစိမ်းရောင်တွေတုတ်ပေးထားလိမ့်ရာမြောက်ပလင်တော်လိုဖြစ်နေတော့တယ်။ဖျားပြီးတော့ဖျားပွဲကိုသုံးရက်တိုင်အောင်ကျင်းပကြတယ်။ဖျားပွဲမှာထိုခေတ်အခါကြောက်ပန်းတောင်းနဲ့တဝိုင်းမှာနာမည်ကြီးတဲ့မြန်နှင်းစီအငင်းဖွဲ့ကိုထည့်သွင်းလိမ့်ရာတနေ့လုံးလာကြည့်လိမ့်ရာအများစွာစီကားတော့တယ်။ပြောက်ပွဲကျင်းပနေရညာညီမောင်တယောက်ထဲလိုက်နေကြည့်ရှုလေရာတနေရရောက်တော့အမောင်ရဲ့တနေရမှာညာသိန်းချူလူရဲ့တယောက်နဲ့စကားပြောနေအောင်တွေ့ရကြထိုညာဘက်ကိုဆက်မသွားတော့ပဲကျင်းမြင့်တော့ဘောထွက်လာတယ်ညာသိန်းချူကတော့စကားပြောနေလေရာညီမောင်နှမ်းမြင်လိုက်တာကြောင့်စကားရက်ပြီးတော့အနောက်ကလိုက်လာတယ်ရှင်ပြန်မောင်ရောက်တော့မြစ်ဖက်ကိုလမ်းကြည့်နေညီမောင်တွေ့ရကြအနားလျှောက်သွားလေဟင်ညာသိန်းချူကျမတရားလို့အကုတ်လိုက်ရှာနေရစိုးစောကျမမြင်ရတယ်ဘာလို့ပြန်လဲသွားလဲဟိုအနောက်အရှက်ပေးတယ်လို့ဖြစ်မှာဆိုလို့ပါကျွန်တော်ဘာလို့လိုက်ရှာနေရလဲပွဲစည်းဘက်သွားကျင်တာလေအဖော်မရှိပဲတယောက်တည်းဖြစ်နေလို့အကုတ်အဖော်ခေါ်သွားကျင်လို့ဖြစ်ပါမလားဘာလို့မဖြစ်ရမှာလဲဘာလဲကျမနဲ့အတူမသွားကျင်လို့လားမဟုတ်ပါဘူးညာတင်းကျူအနေနဲ့အဆင်ပြေရင်အဖော်လိုက်ခဲ့ပေးပါမယ်လို့ပြောတော့မှကျိနဲ့သွားဟန်ရှိရဲ့အဲ့နောက်နှစ်ယောက်ပွဲစည်းဘက်ကိုရှောက်လာကြတယ်ဒီမောင်စိတ်ထဲမှာတော့အခုလိုမြတ်တင်းကျုံနဲ့ရှောင်းနေစင်မှာစိုးရင်စိတ်တခုကဝင်လာတယ်။တခြားမောင်မြတ်တင်းကျုံနဲ့တက်ဆိုင်သူတွေ့သွားရင်အထင်မြင်လွဲသွားမှာကိုစိုးရင်နေမိရဖြစ်တယ်။ထိုညကအညိမင်းသမီးမြတ်နှင်းစီပွဲကနေစင်မှာစဲစင်တော့တနေရအမျိုးသမီးတယောက်ရက်ကြည့်နေလေ။ခေါင်းပေါ်မှာပွားတထဲခြုံထားတာကြောင့်ဘသူဘဝမန်းတော့မသိရပဲ။ပထမတညကပြပြီးတော့နောက်တနေ့နေ့လယ်ပိုင်းချေရောက်တော့အညိခေါင်းဆောင်မြတ်နှင်းစီနေရဲ့အခန်းထဲကိုအမျိုးသမီးတယောက်မမျော်လင့်မဲ့ဝင်လာတာကြောင့်ညာနေစီမှာများစွာအံ့ဩသွားလေမမဘာကိစ္စရှိလို့လဲမမကဒီဖေရနဲ့သက်ဆိုင်နေသူပါငါညမကိုပြောချက်ရှိလို့လာခဲ့တာပါညာတော့ငါညမပွဲကတာကိုမမလာကြည့်ပါတယ်ဒီညတော့ရှေ့အခါနန်တွဲမှာကပြဖြုတ်ပြရတယ်ကာကျိုးကောက်ွက်တွေနဲ့ကပြပေးပါလားထိုစကားကြတော့ညာနေစီမှာများစွာအံ့ဩသွားတယ်လို့စိတ်ထဲမှာလည်းအခက်တွေ့သွားတော့တယ်အမှန်ပြောရင်ကျမအခုခေတ်ကကြိုးကောက်ွက်တွေပဲကတ်တက်ပါတယ်။ရှေးခေတ်ကကပြတဲ့ကကြိုးကောက်ွက်မျိုးတွေတော့ကျွန်းကျင်ကျင်တိတ်မကတ်တက်ပါဘူး။ဒီလောက်လဲစိတ်မပူပါနဲ့ကွယ်။ငါညမပညာအခြေခံရှိပြီးသားပဲ။ကကြိုးကောက်ွက်တွေကိုပြပေးလိုက်တာနဲ့ကားလို့အဆင်ပြေမှာပါလို့ပြောပြီးရှေးကနန်းတွင်းမှာကပြပေးရတဲ့ကကြိုးကောက်ွက်တွေကိုပြပေးတယ်။ခေါင်းခါခြေလက်ကောက်ွက်တွေကိုကိုယ်တိုင်ကပြလေရ။ညနေစီမှာတန်တောနဲ့ကြည့်ရှုပြီးတော့မှတ်သားရတယ်။ထိုမျိုးသမီးပြန်ထွက်သွားတော့ဆိုင်းသမားရဲ့နဲ့ညှိနှိုင်းတိုင်ပင်ပြီးတော့လေးချင်းမွေလှုပ်ပြီးညဘက်ရောက်တော့ရှေးခင်နန်းတွင်းမှာကပြခဲ့တဲ့ကောက်ွက်တွေကိုတင်းဆက်ကပြပေးလိုက်ရဲ့အဲလိုကပြနေရအောင်လဲစစ်စင်တော့ရက်ပြီးတော့အမျိုးသမီးတယောက်လာရောက်ကြည့်နေရအောင်ညနှင်းစရာသတိပြုမိရဲ့ကာကြိုးကောက်ွက်တွေပြီးတဲ့အခါမှာလူရှင်တော်တယောက်ကစာတစ်စောင်ယူလာပြီးတော့ဖတ်ပြလိုက်ရဲ့သာသနာပြုနေတော့ဖရာတာရကအမတော်မြတ်ကလေးရမှာမင်းသမီးလေးများနှင်းစီအတွက်စုတော်ငွေချင်းမြင့်ပေးပါရဲလို့ပြောပြီးစာအိတ်ကိုဖောက်ကြည့်အခါမှာရှင်ရင်းကသုံးပြောက်တွေ့ရတာကြောင့်ဇက်အဖွဲသားတွေရောပွဲကြီးပရိသတ်တွေပါအံ့ဩမဆုံးဖြစ်ရတယ်ထိုကားမှာများနှင်းစီစိတ်ထဲမှာသူမောင်နန်းတွင်ကကြိုးကောက်ွက်တွေလာရောက်တင်ပြသွားသူမှာတခြားမဟုတ်ပဲပကံခေကနန်းတွင်ကကြည်တယ်မှာလေမြကလေးရာဖြစ်ကြသဘောပေါက်မိရောတယ်ဖရဲတဲ့ဘုကိစ္စရဲ့အားလုံးပြီးတဲ့အခါမှာမိမောင်နဲ့ဥပံကောင်းတို့လည်းသူတို့ဆောင်ရွက်ရမယ့်တာဝန်တွေပြီးရကြရှင်ကုန်ပြန်ဖို့ပြင်ချရတယ်မိမောင်စိတ်ထဲမှာတော့မတင်မကျနဲ့ခြေုံချထုံဖြစ်နေတယ်။ပကံမာရဲ့အတော်ကြောင့်ရှိနေစင်မှာညာသိန်းကျူနဲ့လက်ပုံးတတိနေကြရတာကြောင့်စိတ်ထဲမှာတယောစင်ရစ်တွယ်နေခဲ့ပြီ။ပကံမာကဖွင့်ပြောဖို့စိတ်ကူပေမဲ့နောက်ပိုင်းမှာညာသိန်းကျူမှာတခြားတဆိုင်သူရှိနေမယ်သိတဲ့နောက်မှာတော့မျိုးတိတ်ထားဖို့ပဲစိတ်ကူမိတယ်။နောက်တနေ့ပြန်မို့တိုင်ပင်ပြီးတော့နေ့လယ်ပတ်မှာညာသိန်းကျူရဲ့အိမ်ကိုသွားပြီးတော့နှုတ်ဆက်စကားပြောကြတယ်။နေအောင်စလုံးကတော့မျက်နှာမကောင်းကြပြီ။ကျွန်တော်တို့ပငံရောက်တဲ့ကာလမှာအကူအညီပေးကြတဲ့ဥပဒေတို့ကျေးဇူးကိုမမေ့ပါဘူး။ဘယ်ဟုတ်ပါမလဲ။ရှင်ကုံရောက်တာတော့မှဒီဘူးတက်ကလာပဲ။အကူအညီပေးကြတဲ့မိတ်ဆွေတို့နဲ့ရောက်ကိုသာကျုပ်တို့ကတကယ်ကျေးဇူးတင်ရမှာပါ။လူကြီးနဲ့ရောက်ပြောစုနေစင်မှာနှီးမောင်းနဲ့မြတင်ချူကတော့ဘာမှမပြောပဲမျက်နှာမကောင်းစွာထိုင်နေရယ်။ညနေဆောင်ကနေတော့ခြံပေါ်မှာလူရဲတယောက်ရောက်လာပြီးရက်နေရကြ။မြတင်ချူကအပြင်ထွက်သွားတယ်။ထိုးနောက်ထိုးလူရဲနဲ့လိုက်သွားလေရ။တတော်နဲ့ပြန်ရောက်မလာတော့ဘူး။နေဝင်ကနေရောက်တော့မှနှီးမောင်းနဲ့ဥပံကောင်းတို့လည်းဥပတို့နှုတ်ဆက်ပြီးတော့ပြန်မိုးပြင်ကြတယ်။ကျွန်တော်တို့ပြန်တော့မယ်အဖ။ညာသိန်းကျူရောက်လာရင်ဒါနှုတ်ဆက်သွားတယ်လို့ပြောပြပါ။ဟင်?သူပြန်လာရင်ထိမဆောင်တော့ဘူးလား။ဒ
န်ဆောင်တော့မှာ哦ဒီညမနောဒုက္ခကြောင့်မအိတ်ကြမယ်ဆရာတော်နဲ့လည်းစကားပြောချင်လို့ပါမနလင်းရင်တော့ညောင်ဦးကအေးပါဦးမင်းရဲ့အိမ်ကိုခဏလောက်ဝင်ပြီးတော့ညနေထွက်မှတ်ကားနဲ့ရန်ကုန်ပြန်တော့မယ်မြတ်တင်းကျူပြန်လာရင်တော့တော်တော်စိတ်မကောင်းဖြစ်ရှာတော့မယ်ဦးဘတော်ကစိတ်မကောင်းစွာနဲ့ရေရိုးပြောဆိုလေတယ်ထိုးနောက်နေမောင်နှုတ်နှစ်ယောက်လည်းပြန်သွားကြတယ်သူတို့ပြန်သွားပြီးမောင်ဆောက်ပြည့်တဲ့အချိန်ရောက်တော့မြတ်တင်းကျူမှာအထုထုပိုက်ပြီးတော့ပြန်ရောက်လာတယ်အဖအကိုတို့ဘယ်ရောက်သွားကြပြီလဲပြန်သွားကြပြီငါမျိုးတော့နှုတ်ဆက်ပါတယ်လို့ပြောသွားကြတယ်။ညာသိန်းကျူကတော့မျက်စိမျက်နှာမကောင်းပဲဝင်ထိုင်တော့ဥပဒ္ဒေကအကျိုးကြောင့်ပြောပြတယ်။ဒီညတော့မနောဒုက္ခကြောင့်မှညအိပ်ပြီးတော့မနှံ့ညောင်ဥသွားမယ်လို့တော့ပြောသွားတယ်။ထိုညညာသိန်းကျူမှအတွေးများနေရကြောင့်တညတော့အိပ်မပြောနိုင်။ကျောင်းရောက်နေနေမောက်မှလည်းညာသိန်းကျူတတိယပြီးတော့အိပ်မပြောနိုင်ပဲအတွေးများနေလေ။သူ့ဘောမှာဘလို့ကတန်ရုံးစင်ရှိခဲ့ပြီမဲ့သူ့မှာတက်ဆိုင်သူရှိနေမှာတော့နှီးဆက်ဖို့ကမဖြစ်နိုင်တော့ပါဘူးလို့တွေးနေမိရဲ့နောက်တနေ့မနေ့လင်တော့အောင်းအောင်မှာအဲ့တဲ့နေအောင်ရောက်နေကြကပ္ပရာရာလာပြောတာကြောင့်ညီမောင်ကအောက်ကိုဆင်းသွားလေရာညာတင်းစုနဲ့ဥပတူတို့တွေ့ရတော့စိတ်ထဲဝမ်းသာပါတယ်ညီမောင်ဆင်းလာတော့ဥပတူကအောင်းမော်တက်သွားလေရဲ့ညာတင်းစုနဲ့အတူခီးဆောင်အိတ်တလုံးမှာပါလာတာကြောင့်စိတ်လှရှားနေရဲ့ရှင်ကုန်ပြန်ရင်ကျမတို့ခေါ်သွားမယ်လို့ပြောထားပြီးမှတကယ်ပြန်တော့မှာဆိုတော့လိုက်မှာဆိုလို့ရှောင်သွားမလို့မလားဒီလိုမဟုတ်ပါဘူးတကယ်ခေါ်ဝါချင်းလို့ပြောခဲ့တာပါဒါပေမဲ့ညာသိန်းကျူမှာအကိုကျမကိုတမျိုးထင်နေရသိပါတယ်ကျမကိုခေါ်ဝါရတဲ့သူကတခြားမဟုတ်ပါဘူးကျမရဲ့အကိုပါသူ့နာမည်ကမင်းတူလို့ခေါ်တယ်အရင်ကတော့မင်းတူနဲ့သိန်းကျူမောင်နှမပေါ့ကျမလူလောကရောက်တော့အရှိရမြတ်တလုံးထတ်တူပြီးတော့ညာသိန်းကျူဖြစ်လာတာအကိုကတိုက်ဆောင်ဖို့ကနဲ့ပလင်မော်တိုက်ထဲမှာကျန်ခဲ့တာညီမောင်စိတ်ထဲမှာတော့စိတ်မကောင်းဖြစ်သွားမိတယ်ကျမတို့တိုက်ထဲသွားတော့တကားလာဖွင့်ပေးရသူပဲတကြီးဦးနေတော်တို့ဓညာလိုက်တိုက်တော့မွေအသွင်ပြောင်းမင်းရှင်းပေးခဲ့ရလဲသူပါပဲအကူမင်းသူဟာကျမအမင်းဆောက်ရှောက်ပေးနေရဒါကြောင့်ကျမတို့မိဖို့နှစ်ယောက်ကတူတူနေရဲဆိုပေမဲ့ကျမတို့နှစ်ယောက်ကိုဘသူမှမနှုတ်ရှက်ရတာပေါ့မင်းကတော့ကျမကိုလာခေါ်ပါပြီးတော့မှာချက်ရှိရင်မာနေလို့ကြာနေရပါပါရင်မာလိုက်လေပင်ညာရောက်ရောက်ရေတနာသုံးပါမမေ့ဖို့အဖို့ဆောက်ရှောက်ဖို့ကုသိုလ်ကောင်းမှုလုပ်ပြီးတော့သူတို့ရည်စူးပြီးအမျှပေးပေးဖို့နဲ့တနေ့တစ်ခေါက်တော့ဒီညပြန်လာပြီးသူနဲ့တွေ့ဖို့တွေမှာတာပါပြီးတော့ရင်းနှီးစားတော့ဖို့အတွက်ရွှေငွေလည်းပေးလိုက်ပါတယ်ညာတင်းကျူကမျက်ရည်လေးအဝိုင်းသားနဲ့ပြောလျာနှီးမောက်စိတ်ထဲမှာအကျိုးကြောင့်မသိရပဲသူ့ပေါ်အထင်လွဲခဲ့တာကိုစိတ်မကောင်းဖြစ်မိရဲ့ဒါပြန်ညာတင်းကျူရန်ကုန်လိုက်မှာသူ့စီမှာခွင့်တောင်းခဲ့ပြီးပြီပေါ့တကယ်လိုက်မှာပေါ့ခေါ်မဲ့သူကတကယ်ခေါ်မှာလားမခေါ်ဘဲထားခဲ့မှာလားပေးကြမသိရပဲနဲ့အဲ့တလုံးနဲ့ရောက်လာတော့မှမင်းနေရသေးလားတကယ်ခေါ်မှာလားခေါ်တော့မှာပေါ့စာကရဲကခေါ်ဝါဖို့စိတ်ကူထားတာပဲကိုအတွင်းနဲ့ကိုမတင်မချာဖြစ်နေလို့သားအဘလည်းလိုက်ခဲ့မှာမလားညာတင်းကျူကခေါင်းငိမ့်ပြတယ်ဒီကအင်အောင်ခြံတကားပိတ်ထားခဲ့တယ်အကိုမင်းသူစောက်ရှောက်ပေးထားလိမ့်မယ်ဒါထက်ကျမသိချင်တာမေးပြရစီကျမကိုခေါ်ဝါတာတနာလို့ခေါ်ဝါမှာလားဘလို့သဘောမျိုးနဲ့ခေါ်ဝါမှာလဲညာတင်းကျူအပေါ်မှာတွေးစာကရဲကချစ်နေတာပါဒါကြောင့်တတလုံးလက်တွဲတော်မဲ့ချစ်သူအနေနဲ့ခေါ်ပါမှာညာတင်းကျူကရောကိုမြစ်တာကိုလက်ခံပေးမယ်မလားအကိုကိုချစ်လို့ဖေးနေရခေါ်လိုက်မယ်လို့ဆုံးဖြတ်ပြီးလိုက်လာလို့ဒီနေရာတော့ရောက်နေမှာတော့မေးနေရသေးလားသဘောပေါက်ပါပြီမမေးတော့ပါဘူးလီမောင်ကသဘောကျစွာရှိမောင်းညာတင်းကျူလက်ကိုတွဲပြီးတော့ကျောင်းပေါ်ကိုခေါ်လာခဲ့လေသူတို့နေရာချစ်ခရီးလဲရတော့ရှေးမှာအနောက်ရှက်အသားစီတွေကင်းရှင်းပြီးတော့ตาရဖြောက်ဖြူစွာရှိနေတော့တယ်ပလင်မော်ဝဲရှိရာအထက်တောင်ကုန်းထိပ်ပေါ်မှာဆေးတစုတည်ထားလေရာအယောင်ဒီမြင့်အတွင်အစုံအစံသွာလာနေကြတဲ့ကလေးတမ်းမန်တင်မွန်ပေါ်မှာပါလာသူတွေကအဝေးရာပဲဖူးမြင်ကြရတယ်ဆေးရော်ရဲ့မူလပွဲအမည်တော်မှာမြားယတနာဆေးရော်ဖြစ်ပေမဲ့ဒေသခံတွေကတော့မြားဆေးရီလို့အလွယ်တကူခေါ်ဝေါ်ကြတယ်ထိုဆေးရီရဲ့အောက်ခံပလင်မှာအစိမ်းအောင်တွေခြေတထားပြီးရှင်မြင်တော်မှာလည်းကျေဝန်းလာတယ်ထိုရင်မြင်တော်မှာအနောက်ဘက်ကိုကြည့်ပါအယောင်ဒီမြင့်ရှုခင်းတွေရောကောင်းကောင်းမြင်ရတယ်ဖျားဘူးလာသူတွေထိုနေရာမှာနေကြရရသူရတာအချို့ကတော့လာတိုင်အချိန်တွေမှာရှင်မြင့်တော်မှာဖျားကတော့နေကြရတယ်။ရှောက်ကြတယောက်နဲ့မိမတယောက်ကိုမကြခဏတွေ့မြင်ကြရတယ်။တချို့ကတော့ပလင်မော်တိုက်ကိုစောက်ရှောက်ပေးနေကြရတယ်။မောင်ချမ်းသာနဲ့မြကလေးရတို့စနီးမောင်နဲ့လို့ထင်ကြီးပြီးပြောဆိုကြတယ်။တခါတရံလဲဖျားရှင်မြင့်တော်မှာလူသူရှင်နဲ့ညအချိန်တွေမှာအလွန်ကြီးရဲ့မွေးတကောင်ရောက်နေတတ်ပေမဲ့မမျော်လင့်မဲ့ဖျားဘူးလာတွေနဲ့တွေ့ပါအန်ဒီရမပေးပဲပြန်ဆင်းသွားတတ်တယ်။တချို့ညတွေမှာတော့ဖះဘက်ကစိုက်တန်ပုံတန်တွေတချင်းဆိုတန်တွေတက်တက်ကြရတတ်တယ်တချို့ညတွေမှာတော့ဖះရင်မြေပေါ်မှာစိုက်တန်ပုံတန်တွေနဲ့အတူလှပစွာကနေရဲ့အမျိုးသမီးတယောက်ကိုတွေ့ရတယ်ရှေးအခါအနံတွင်းမှာကပြဖြုတ်ပြပေးရတယ်မင်းသမီးတွေဝတ်တဲ့အဝတ်အစားတွေဝတ်ဆင်ထားတာမကတကူလုံးမှာလည်းမြားရတနာနဲ့ပြုတ်လုပ်ထားတဲ့လောဘဒစာတွေဝတ်ဆင်ထားလေတယ်ဒ
ဒါကြောင့်ထိုမင်းသမီးမှာပကံကိကနာမည်ကြီးခဲ့တဲ့ကားချီတယ်မှာလေညကလျာဖြစ်မယ်လို့တွေးမြင်သူတွေကခမန်းပြောဆိုကြပြီမယ်ဟုတ်တီမဟုတ်တီရတော့တက်အပ်သေးချာမပြောနိုင်တန်တရာခရီးလန်းကရှင်လျားလှပေးတယ်ပြူခဲ့တဲ့ကောင်းမှုမကောင်းမှုကံတွေရဲ့ဆေးရအတိုင်းဘဝပေါင်းများစွာကိုရောက်ကြရတယ်32ပုံမှာမရောက်ခဲ့ဘူးရဲ့ပုံပွားမရှိဘလောက်များပြလာလဲတေးသားရဲ့အချက်ကလွန်သွားပြီးမှနောင်တရနေရတဲ့လက်ရှိရောက်နေတဲ့ဘဝရောက်နေတဲ့အချိန်မှာမကောင်းမှုတွေရှောင်ကျဉ်ပြီးကုသိုလ်ကောင်းမှုတွေကိုပဲတန်းနိုင်တဲ့များစူးစမ်းဆောင်ရွက်တင်ပါကြစေတနာကောင်းတဲ့တိုက်တွန်းရင်းနဲ့ဒီနေ့မှာတက်ဆက်ပေးသွားတဲ့မြပလင်းနဲ့ကာကျူးရှင်ဆွတ်ဇလန်လေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်ဒီနေ့မျိုးချန်နယ်နဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဇာယီသူတရိစကာရေးထားတဲ့မိစ္ဆာဝိညာဉ်တန်ရောစဉ်ဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။ဟူကောင်းတောင်ကြားလို့လက်မရှိတဲ့ဒေသမှာမြန်မာနိုင်ငံမြောက်ပိုင်းဒေသမှာရှိနေတဲ့ကချင်ပြည်နယ်မြစ်ကြီးနားခရိုင်နယ်မှာပါဝင်ပြီးရှေးအခါပင်းရင်ထွက်တဲ့နေရာအဖြစ်နာမည်ကြီးလာတယ်။ဟူကောင်းတောင်ကြားရှိတဲ့နေရာပေါဝင်ချင်မှာပေ8000ကျော်မြင့်တဲ့ပက်ကွန်တောင်တန်းရဝန်းရံလာတယ်။ပက်ကွန်တောင်တန်းမှာမြန်မာပုတ်တရမြင့်ချင်းတွင်မြတော်မြစ်ဖြားခံရာရှိဝေတောင်တန်းလမ်းဖြစ်တယ်။ဟူကောင်းတောင်ကြားလို့ခေါ်တဲ့ဂျန်ဝမ်ရှိတဲ့နေရာရဲ့အရှိတ်ဘက်မျက်နှာဘက်မှာကူမွန်တောင်တန်းရှိတယ်။၎င်းတောင်တန်းမှာချင်းတွင်မြင့်တဲ့အေယာဝတီမြစ်တို့မြစ်လက်တက်တွေမြစ်ဖြားခံရာရှိဝေတောင်တန်းဖြစ်တယ်။အရှိတ်အနောက်မှာတောင်မြင့်ကျေရဝန်းရံထားပြီးတော့၎င်းကစီးဆင်းလာတဲ့ချောင်းမြောင်းတို့မှာဟူကောင်းချိုင်ဝမ်ကိုဖြတ်တန်းစီးဆင်းဝင်ရောက်ကြတယ်။ထိုချောင်းငယ်မြောင်းငယ်မြစ်ငယ်တို့စုပေါင်းပြီးတော့မြစ်အသွင်ပြောင်းလဲသွားတဲ့မြစ်မှာတနိုင်ခါလို့ခေါ်တဲ့နေရာဖြစ်တယ်။ထိုမြစ်မှာအကြီးဆုံးဖြစ်တယ်။ပက်ကွန်တောင်ရဲ့မြောက်ဖက်တောင်ကြားဒေသတနေရာမှာချင်းတွင်းမြစ်ကိုဖြစ်ပေါ်စေမဲ့မြစ်တစ်စင်းနဲ့မြမပုတ်တော်ရဲ့မြစ်လက်တက်တစ်ခုတို့ကပေါင်းစုံစီးဆင်းသွားတဲ့နေရာကိုဟူကောင်းတောင်ကြားလမ်းလို့ခေါ်ဝေါ်ကြတယ်။၎င်းလမ်းသွားပါအာတန်ပြည်နယ်အထိရောက်နိုင်တယ်။ထိုလောက်မြန်မာနိုင်ငံရဲ့အနောက်ဘက်တကားလမ်းလို့လည်းခေါ်ကြတယ်။နမေကျော်လီယိုလမ်းမကြီးမှာထိုတောင်ကြားလမ်းကိုဖြတ်ကျော်သွားလေ။ထိုဒေသမှာတောတောင်ထူထပ်ပြီးတော့တာရက်တရိတ်ဆန်တွေပေါ်တယ်။ကြားမျိုးနယ်တို့မှာထမန်းကြားနဲ့ဟူကောင်းကြားတို့မှာလူတိများပြီးတော့ကြောက်စရာကောင်းတဲ့ကြားမျိုးနယ်တွေဖြစ်ကြတယ်။ရတူတူနဲ့ရေမြေတဘာဝကောင်းလာတာကြောင့်စန်စပါအပါဝင်တခြားသိနှံတွေစပ်ပြွေးလဲဖြစ်ထွန်းတဲ့အပြင်ရွှေထွက်တဲ့နေရာတော်တော်များများလည်းရှိကြတယ်။ဟူကောင်းတောင်ကြားဒေသမှာနေသူအများစုမှာကချင်မျိုးနွယ်တွေဖြစ်ကြပြီးတော့ရှမ်းမျိုးနွယ်အဆက်အသွယ်တွေနဲ့အာတန်မျိုးနွယ်တွေလည်းရောနှောနေထိုင်ကြတယ်။ရှေးကတော့ဟူကောင်းတောင်ကြားဒေသမှာရတူအတူကြံချင်းငှက်ပြားစားတဲ့ရောဂါအဖြစ်များခြင်းဟူကောင်းကြားအပါဝင်တတဝါမျိုးစုံနှောင်းရတတ်ခတ်ခြင်းတွေကြောင့်အခြေချနေထိုင်သူမများလာပြီးနောက်ပိုင်းရွှေနဲ့ပရင်းလာရောက်လျှောက်ပွေသူတွေကအုပ်စုဖွဲ့ပြီးတော့စုပေါင်းနေထိုင်ကြရမှာကျေးရွာစုတွေပေါ်ပေါက်လာတာဖြစ်တယ်ထိုရွာရဲမှာရှင်ပွေရံရွာလဲတရွာပါဝင်တယ်။အင်ဂျင်များတဲ့ရွာကြီးတရွာဖြစ်ပြီးတော့စင်ပန်းတဲ့အဖွဲတွေ၊ရွှေရှားတဲ့အဖွဲတွေ၊ပရင်းရှားတဲ့အဖွဲတွေလည်းနေကြတယ်။ဒါပြင်ရွှေဝဲသွေးနဲ့စင်ပန်းမိအယောင်းဝယ်ပြုနေကြတဲ့ငွေကြေးပြည့်စုံသူတို့လည်းအခြေချပြီးတော့နေထိုင်ကြတယ်။ရှင်ပွေရံတချို့ကရှင်ပွေရံလို့လည်းခေါ်ကြတယ်။ရှင်ပွေရံမှာတနိုင်းမျိုးကားလမ်းနဲ့တွားရောက်နိုင်တယ်လို့အနောက်ဘက်တောင်ကြားလမ်းကနေအိန္ဒိယနိုင်ငံနဲ့နိမိတ်ထဲကိုတွားရောက်နိုင်တဲ့နေရာဖြစ်တာကြောင့်စခန်းတောင်နေရာဖြစ်ပြီးတော့စီကားလာတယ်ပြီးတော့ကုန်တဲ့ပွဲစားရဲ့အဝင်ထွက်များတဲ့နေရာလည်းဖြစ်တယ်။မြလေးကင်တို့မိသားစုတွေကရှင်ပွေရံရွာမှာနေကြတယ်။သူတို့နေတဲ့နေရာမှာရှင်ပွေရံရွာအစုံတနေရာမှာဖြစ်တယ်။ခြံကပ်ထားတဲ့ခြံဝန်းကျည်အလယ်မှာကျုံတစ်တွေနဲ့ဆောက်ထားတဲ့နှစ်ထပ်အိမ်တစ်လုံးရှိတယ်။ရေနံကြီးတွေလည်းတုတ်ထားတာကြောင့်တအိမ်လုံးအညိုရောင်တန်းနေတယ်။အပေါ်တက်မှာလူနေပြီးတော့အောက်ထပ်မှာတော့ဧည့်သည်ရောက်လာပါ။အယောင်းဝယ်ပြုလုပ်ဖို့အသုံးပြုတယ်။မြလေးကင်ကအသက်23နှစ်ဖြစ်ရှိသေးပြီးတော့ရှင်သွေးပါတာကြောင့်ချုံမောလာပါတယ်။ညာလေးခင်ကရုပ်ချောသလောက်မာနကြီးတယ်။သူမရဲ့မိဘတွေမှာဥထမုံရှိန်နဲ့ဒေါ်နှမေတို့ဖြစ်ကြလေ။သူတို့မှာငွေကြေးပြည့်စုံသူတွေဖြစ်တာကြောင့်အယောင်းဝယ်လုပ်ကြတယ်။ဒေသထွက်တဲ့ရွှေနဲ့ပရင်ကြောက်တွေကိုရှောက်ပွေလာသူတွေစီကတင်းတော်ရဲစင်နဲ့ဝယ်ယူစုဆောင်ထားပြီးတော့တနိုင်းနဲ့အိန္ဒိယနယ်ဘက်ကဝင်လာတဲ့ကုန်တယ်တွေကိုပြန်လည်ရောင်းချခြင်းနဲ့စီးပွားရေးကောင်းနေကြတယ်။ဥထမုံရှိန်တို့နဲ့ဆက်သွယ်အယောင်းဝယ်ပြုနေအဖွဲ့တွေမှာထုံးအောင်ကျတို့အဖွဲ့လည်းတစ်ဖွဲ့ပါဝင်နေတယ်။ထုံးအောင်ကျော်အသက်30ဝန်းကျင်မှရှိသေးပြီးတော့ကလားကပြတယောက်ဖြစ်တယ်။လူရည်လဲတာကြောင့်ရှင်ပွေရဲ့အပောင်ဝင်ရွှေထွက်တဲ့နေရာမှာအလုတ်လုတ်တဲ့အလုတ်သမားတွေစီကရွှေပရင်းတွေကိုပေါက်ဈေးထက်နှိမ်ပြီးတော့ဝယ်တယ်။သူတို့ပေးရစီမှာရှင်ပွေရဲ့မှာဥထမုံရှင်တွေဝယ်ရဲစီထက်ရော့နေနေရကြောင့်တချို့ကမယောင်းကြဘူး။ထိုကထုံးအောင်ကျော်ကသူ့တပည့်တွေလွတ်ပြီးတော့အနောက်အချက်ပြတတ်တာကြောင့်တချို့အလုတ်သမားတွေကထုံးအောင်ကျော်ရဲ့အဖွဲ့ကိုကြောက်ရွံ့ကြတယ်။
ဒါကြောင့်ရှာဖွေထားတဲ့ရွှေနဲ့ပရင်ကြောက်တွေကိုမယောင်းချပေမဲ့မလွဲတာရာကြောင့်ရောင်းဝယ်ရတာမျိုးရှိတယ်။နီမောင်ကနန်းပယ်ရွာမှာနေထိုင်နေဗမာလူရဲ့တယောက်ဖြစ်ပြီးတော့အသက်25နှစ်ရှိပြီ။မိဘတွေကမြေပြတ်ဒေသမှာနေပြီးတော့နီမောင်ကအဖွားဖြစ်သူထွန်မင်းစာနဲ့အတူတူနေထိုင်ပြီးတော့ရွှေရှားရဲ့အလုပ်ကိုလုပ်ကိုင်နေတယ်။နီမောင်တို့မြေဖွားမှာနန်းပယ်ရွာမှာရောင်းဝယ်တရာဖြစ်ပြီးတော့တတော်ရင်နေရနေရမှာရှိတယ်။ထိုရွာမှာနေကြသူတွေကတော့နီမောင်ရဲ့အဖွားထွန်မင်းစာကိုစုံကဝေပညာတက်တဲလို့ထင်ပြီးတော့သင်အောင်နေကြတယ်။နီမောင်ကတော့ငငယ်ကလေးကအများနဲ့ရောထွေးနေရတာမနစ်သက်ပဲနဲ့အေးအေးနေတတ်သူဖြစ်ထားကြအခုလိုနေရတာကိုသဘောကျတယ်။နီမောင်တို့မြေဖွားနေတဲ့အိမ်မှာတတော်နဲ့နေပြီးတော့ရွာအစုံဘက်မှာရှိရယ်။မနလင်းနာနဲ့နီမောင်ကထွန်မင်းစာစီစဉ်ပေးတဲ့အစားတောက်တွေယူပြီးတော့ရွှေရှားဖို့သွားတယ်။တခြားသူတွေနဲ့ရောနှောနေလို့မရှိပေမဲ့သူနဲ့သဘောတူထားသူတခြားအဖော်နှစ်ယောက်နဲ့တော့အလုပ်တွေလုပ်လို့ရှိတယ်။စောဒီနဲ့ငမဲအောင်တို့ပဲဖြစ်တယ်။မိမောင်နဲ့အသက်ရွယ်မကွာလာပဲစိတ်သဘောထားချင်းတူတာကြောင့်ခင်ခင်မင်မင်သွားတယ်။အလုပ်သွားရင်လည်းအတူတူပဲသွားကြတယ်။တနေ့စောဒီနဲ့ငမဲအောင်လည်းလမ်းခွဲပြီးတော့အိမ်ပြန်လာလေရ။တနေ့ရောက်တော့လမ်းပေါ်ကဖြစ်ပြီးတစ်ဖက်ကိုပြေးသွားတဲ့လူတယောက်လမ်းမြင်လိုက်ရတယ်။မိန်းကလေးတယောက်ဖြစ်ပြီးတော့ကိုပေါ်မှာအဝတ်အစားမပါပဲရှည်လျားတဲ့စပင်တွေကသူမတကူလုံးဖုံးကွယ်ထားသလိုဖြစ်နေရဲ့။ထမဲ့တနေ့ကတနေ့အောင်ဖြစ်ပြီးသွားစင်မှာတော့စပင်ရှယ်ရီကအနောက်ဖက်မှာဝဲပြန်နေရဲ့ထုံမြင့်ကွင်းကိုမြင်လာရတော့နီမောင်ကရက်လိုက်တယ်။မျက်နှာမမြင်ရပေမဲ့သူတို့နေရရွာမဟုတ်တာတော့တိလိုက်တယ်။အချင်းကညနေပိုင်းရောက်တော့မှမောတောနဲ့တဲ့နေရာတွေကိုဘယ်ရမှယုံကြည်လို့မရ။တောနဲ့လေလှည့်စားမှုအများလေးဖြစ်လေရ။တောတောင်တွေလှည့်စားမှုမသိပါခဏချင်းမှာပဲအသက်ပေးလိုက်ရအဖြစ်များဆိုတာရှိကြတယ်။ဒါကြောင့်နေရာမှာရက်ပြီးတော့အခြေအနေစောင့်ကြည့်နေရဖြစ်တယ်။သူရက်ကြည့်နေစင်မှာတော့အခြေအနေထူးခြားမတွေ့ရတော့မှရှေ့ဆက်လျှောက်လာတယ်။စိုးစိုးကမိန်းကလေးဖြတ်ပြေးသွားနေရာရောက်တော့သူဝင်သွားတဲ့ဘက်ကိုကြည့်လိုက်တော့လေဘာမှမတွေ့ရ။တခုတော့ရှိရဲ့ထိုနေရာဘက်မှာတင်းတက်ထားတဲ့အတိကရကျုံးပင်ကြီးရတော့ရှိရဲ့။တင်းတက်ထားတာကြောင့်အရွက်တွေမရှိတော့ပဲသွေးချောက်ပြီးတော့အယိုးပြန့်ပြန့်ဖြစ်နေပြီ။မကြငင်တစ်ခုတ်သမားတွေကလာရောက်လဲယူရမယ့်အခြေအနေမျိုးရောက်နေပြီ။ထိုနေရာဘက်မှာတော့ထိုတစ်ပင်ရလွဲပြီးတော့တစားထူးကြဘာမှမတွေ့ရ။အချင်းမရှိတော့တာတကြောင်တော်ရဲမှာတယောက်ထည့်ပြန်လာတာတကြောင်ကြောင်နေရာမှာကြကြရက်မနေရောပဲဆက်လျှောက်လာတယ်။မကြခင်နေဝင်တော့မယ်။တနေ့နေမောင်တယောက်တည်းရှင်ပွင့်ရံရွာကိုရောက်လာတယ်။သူ့လျှောက်ပွေစုဆောင်ထားတဲ့ရွှေတွေကိုလာရောက်ရောင်းချတာဖြစ်တယ်။ရှင်ပွင့်ရံရွာနဲ့နန်းပင်ရွာမှာမဝေးလာတာကြောင်တယောက်ထည့်ထွက်လာတာဖြစ်တယ်။အရင်ရောင်းနေကြဆန်ရောက်တော့ရွှေစည်းပေးရအဆင်မပြေတာကြောင်မရောင်းတော့ပဲရွာအစွန်ဘက်မှာရှိတဲ့ဦးထမုံရှင်အိမ်ကိုလျှောက်လာတယ်။ခြံထဲကိုတွန်းဝင်လာတာမြင်တော့ညာလေးခင်ကထွက်လာပြီးရောမေးတယ်။ပါကိစ္စရှိလို့လေရွှေရောင်းကျင်လို့ပါလို့ပြောပြီးပါလိုက်ရွှေတို့ကိုစပွဲပေါ်တင်ပေးလိုက်တယ်။ညာလေးခင်ကရွှေတို့တေးချာစစ်စစ်ကြည့်နေစမှာပဲ။နီမောင်ကထိုင်ဆောင်နေစစ်စစ်ပြီးစိတ်ချရတော့မှရွှေစည်းပြောတယ်။တစ်ကြက်သားကို95ကျပ်တော့ရမယ်။ရှားတွေပေါ့သူစကားကြတော့ညာလေးခင်စိတ်ထဲမှာအံ့ဩသွားတယ်။တခြားလောင်ရောင်းသူတွေကပြောတဲ့စိတ်နဲ့မယောင်းကျင်ကြတာကြောင့်စိတ်တိုးပြီးအမြဲပြောတယ်။ဒီတယောက်ကြမှာဒီလိုစကားမျိုးပြောတာကြောင့်အံ့ဩသွားတာဖြစ်တယ်။နေပေရွာလေလို့ညာလေးခင်ကရွှေချိန်တွင်နေရနေမိလိုက်တယ်။နန်းပန်ရွာပါ။နိနိလေးပဲအရင်ငါတို့စီမှာလာမြောင်းဘူးနော်။ဟုတ်တယ်။ဟိုဘက်မှာပဲရောင်းပြီးတော့ပြန်သွားတာများတယ်။ဒါပြင်အခုဘာကြောင့်မရောင်းတာလဲ။ပေါင်စေးမပေးပဲဈေးနှင်ပေးလို့မရောင်းတော့ပဲနဲ့ဒီမှာလာရောက်တာ။ဒီမောင်ကအမှန်တမ်းပြောတာကြောင့်ညာလေးခင်ကသဘောကျတာကြောင့်မသိမသာပြုံးလိုက်ပြီးတော့ကြားတဲ့ငွေတွေကိုရွှေတက်နေနဲ့တွက်ချက်ပြီးတော့ပေးလိုက်တယ်။ဒီမောင်ကရွှေပုံးငွေတွေယူပြီးအဲ့တဲထည့်ပြီးတော့နေရာပြန်ထားတယ်။နောက်လည်းဒီမှာလာရောက်မော်ငါတို့ကဈေးမှန်ပေးပြီးတော့ပဲဝယ်ပါတယ်။နီမောင်ကခေါင်းငိမ့်ပြပြီးတော့လှည့်ထွက်ဖို့ပြင်တော့မှပြန်လေးခင်ကထပ်မေးလိုက်တယ်။နင်းနာမည်ဘယ်လိုခေါ်လဲ။နီမောင်လို့ပြောပြီးအနောက်ကိုပြန်လဲမကြည့်တော့ပဲထွက်လာတယ်။အဲ့နောက်ရွှေရောင်းရတဲ့ငွေတွေနဲ့အဖွားဖြစ်သူထွန်မင်းစာတို့အစားအသောက်အသုံးဆောင်တွေဝယ်ပြီးတော့ရွာကိုပြန်လာတယ်။နောက်ပိုင်းနီမောင်ရှောက်ပွေရတဲ့စူဆောင်းထားပြီးသားတော်တော်ရလာတော့ပြန်လေးခင်တို့စီမှာတွားရောင်ရောင်းချတယ်။ဒီမောင်အတော်ကဈေးနှုန်းမမှန်နဲ့ရောင်းရတာကြောင့်အဆင်ပြေတယ်လို့ညာလေးခင်တို့အတွက်လည်းဖောက်တဲ့အစ်တိုးလာတာကြောင့်အဆင်ပြေနေတော့တယ်။မခောက်သုံးခောက်ရောင်းမြက်အခါမှာတယောက်နဲ့တယောက်မျက်မှန်းတန်းမိလာတယ်။အရောင်းဝယ်နဲ့တက်ဆက်တဲ့စကားအပြင်မိဆွေတယောက်လိုပြောဆိုခြင်းတွေရှိလာတယ်။နင်ကဘယ်သူနဲ့နေရလဲ။ငါတို့ကမိဖွားနှစ်ယောက်တည်းနေရပါ။နင်ဖွားနာမည်ကဘယ်သူလဲ။ဒေါ်မင်းစာပါ။ဟိုရက်ကနင်ရဲ့ရွာလူတွေရွှေလာရောင်းတော့နင့်အကြောင်းမိကြည့်သေးတယ်။သူကပြောသွားတယ်နင်းအဖွားဆုံးပညာတက်တယ်လို့ပြောတယ်အဲ့ဒါဟုတ်လားယမဟုတ်ပါဘူးစိတ်အထင်နဲ့ပြောနေတာငါအဖွားဖျားတရက်နဲ့နေရပါဆုံးကဝေပညာမတက်ပါဘူးလို့ပြောပြီးတော့မိမောရွှေဘုံငွေယူပြီးတော့ပြန်သွားတယ်မရှိမနှောက်မှာပဲခြံထဲကိုထွန်းအောင်ချုံဝင်လာတယ်
ထုံးအောင်ကျော်အသက်30ဝန်းကျင်ရှိပြီးတော့ကလားကပြားတယောက်ဖြစ်တယ်။ရှင်ပူရန်ရွာမှာပဲနေပြီးနေကြဘက်အထီသွားပြီးအယောင်းဝယ်လုပ်နေသူဖြစ်တယ်။ရွှေရောင်းဝယ်ကိစ္စတွေနဲ့မြလေးခင်တို့အင်ရောမကြာခဏအဝင်ထွက်ရှိတယ်။ထုံးအောင်ကျော်ရောက်လာတဲ့အခါမှာဝတ်တရားမပြတ်အိတ်ခံရတယ်။ထုံးအောင်ကျော်ကသူ့လိုက်အထုပ်တွေကိုမြလေးခင်ကိုပေးရင်ပြောတယ်။ငါဒီတခါအိန္ဒိယဘက်ရောက်တော့နင့်အတွက်လက်ဆောင်တွေဝယ်လာခဲ့တယ်။တကူတကဝယ်လာပေးရကျေးဇူးတင်ပါတယ်။ဒါကျေးဇူးတရားမှာမဟုတ်တာငါနဲ့အတွက်ဆိုအမြဲတရားနေရပါအခုလိုတွေ့အောင်ပြောရအောင်မယ်ငါမေတ္တာရှိနေရနင်စဉ်းစားပြီးတော့အဖြေပေးပါလားကျမအဲ့ဒီအကြောင်းတွေကိုဘာမှမစဉ်းစားချင်သေးပါဘူးအဲအကြောင်းရှင်းရစဉ်းစားပေးပါဆိုမယ်စိတ်တရားလက်မခံသေးပါဘူးငါကနင့်အပေါ်မှာတကယ်ချစ်တာပါနင်လက်ခံပြီးစတနာလက်ထပ်ပြီးတော့ယူပါမယ်မဖြစ်နိုင်သေးပါဘူးကျမဒီအကြောင်းတွေကိုစိတ်ဝင်စားသေးပါဘူးနင်းဘက်ကညီနေပေမဲ့ငါတော့တကယ်ချစ်နေရဆိုတော့မြ ਾਇ ရနီးနဲ့အရာကိုကျူးစမယ်လို့ဆုံးဖြတ်ထားတယ်။ဒါတော့ရှင်ဘက်ကအခွင့်အရေးပဲလေ။ဘာမှပြောစရာမရှိပါဘူး။ကျွန်မဘက်ကလည်းဘွားတစ်ခုလုံးနဲ့ဆိုင်တာဖြစ်နေတော့ဒေသစဉ်းစားပြီးမှပဲဆုံးဖြတ်ချက်ချမှာပါလို့ပြောပြီးမြန်လေးခင်ကနေရာထလိုက်တော့ထုံးအောင်ကျော်ကလည်းမကြည်မနဲ့အမူအရာနဲ့ထပြန်သွားတော့တယ်။တညနီးမောင်တနေ့လုံးမောပန့်လာတာကြောင့်နင်းနေကြကြအိမ်မောကြနေစဉ်အိမ်မက်ထဲမှာလှပတဲ့မိန်းကလေးတယောက်ကိုတွေ့ရတယ်။အသက်20ဝန်းကျင်ရှိပြီးတော့ချုံမောလာပါသူဖြစ်တယ်။ကိုဘောမှာအဝတ်အစားမပါပဲ။ဦးကောင်းဘောကရှီလျားလိုက်စပင်တွေကိုသူမတကူလုံးဖုံးကွယ်ပေးထားကြတယ်။နင်းနာမည်ဘာတူလဲ။နာမည်မရှိသေးဘူးလား။နင်းပမာနေရလဲ။တောထဲမှာနေရ။နင်းကိုအကူအညီတောင်းချင်လို့လာတာ။ငါအစ်ပင်တပင်ရဲ့အခေါင်းပေါက်ထဲမှာနေရတာ။အခုငါနဲ့အစ်ပင်ရောတစ်ဖြတ်တဲ့လူရလှဲဖြတ်ယူရောမှာအစ်ပင်လဲလိုက်လို့ငါ့ကိုတွေးသွားရင်ခတ်မယ်။ဘာကြောင့်လဲ။စိတ်ဓာတ်မဖြူစင်တဲ့သူတွေလက်ထက်ရောက်ဝိုင်းအားလုံးဒုက္ခရောက်ကြလိမ့်မယ်။အဲ့ဒါကြောင့်နင်ငေါ့ကိုခေါ်ပြီးတော့ဘယ်သူမှမသိအောင်ဖွက်ထားပြပါ။ငါစီမနေတော့အဆင်ပြေပါမလား။နင်ကစိတ်ဓာတ်ဖြူစင်တဲ့သူပဲအဆင်ပြေပါတယ်။နင်ကဘယ်နေရာမှာရှိနေရလဲ။နင်ပြန်လာတော့ငါနဲ့တွေ့ရနေရနားမှာရှိရဲ၊ချောင်းနေရဲ၊ကျုံးပိန်ပဲ။အဲ့ဒီမှာငါရှိရဲလို့ပြောပြီးပျောက်သွားလေရောတဲ့။နောက်တနေ့မနက်ပိုင်းရောက်တော့အဖွားပြသူထောင်မင်းစာကိုပြုတ်ပြလိုက်တယ်။အိမ်မက်လာပေးတာဆိုတော့တိတ်တိတ်ရှိရဲ့ရုပ်ထုမျိုးဖြစ်မှာပေါ့လူကြောက်ဒါမှမဟုတ်သူရောက်မယ်လဲဖြစ်နိုင်တယ်သူရောက်မယ်ဆိုတာဘယ်လိုမျိုးလဲအဖွာသူရောက်မယ်ဆိုတာတစ်ပင်မှာတရေတည်ပြီးတော့အမျိုးတွေဖြစ်လာရုပ်ထုမျိုးပဲဟိမွင်တာမှာရှိရဲ့သူရောက်ပင်သူရောက်တရားတစ်မျိုးတစ်ပင်မှာတရေတည်ပြီးဖြစ်တဲ့သူရောက်မယ်ဆိုတာလူကြောက်နဲ့တူတယ်ဒီလိုအယုံမျိုးတွေကအကံမစိတ်တွေရှိကြတယ်ကောင်းနိုင်လို့ပေးနိုင်တယ်လို့မကောင်းနိုင်လည်းလုတ်ပေးနိုင်တယ်ခိုင်းတဲ့သူအပေါ်မှာမူတည်တာပေါ့ဒါပြင်ခေါ်ထားလို့ဖြစ်ပါမလားယထိုစကားကြတော့ဒေါ်မင်းစာတပြင်းတစ်ချက်ချပြီးတော့လက်ဖက်ဒီပကံငဲ့တော့ပြီးမှစကားပြန်ဆက်တယ်ဒီလိုမျိုးတွေကမကောင်းတဲ့သူတွေလက်ထက်ရောက်ဝိုင်းတော့အန်ဒီရဲ့များလိမ့်မယ်ဒါကြောင့်မင်းယူပြီးတော့ဖွက်ထားတာပို့ပြီးတော့ကောင်းမယ်ထင်တယ်ဒါမဲ့ဒီအကြောင်းဘယ်သူမှမသိစေနဲ့တွားယူရင်လည်းတယောက်တည်းတွားယူပြီးတော့လုံခြုံတဲ့နေရာမှာဖွက်ထားပြီးလိုက်ပါဒေါ်မင်းစာပြောတာကြောင့်နီမောင်လည်းထိုနေ့ရွှေရှာမသွားတော့ပဲတပင်ကြောက်ကြီးရှိရဲ့နေရာကိုသွားဖို့အဆုံးဖြတ်လိုက်တယ်။ထို့နောက်ဓာတ်ကပ်ပါတွေယူဆောင်ပြီးတော့တော်ရဲသွားလေ။အရင်ကမင်းကလေးတယောက်ကိုတွေးလိုက်ရတဲ့နေရာကိုထွက်လာတယ်။ထိုနေရာရောက်တော့ကျုံးပင်ကြောက်ကြီးရှိရဲ့နေရာကိုသွားလေ။ကျုံးပင်မှာတော်တော်ကြီးလာပြီးတော့နှစ်ပေါင်းတရာဝန်းကျင်လောက်တက်တန်းရှိလောက်တယ်။တပင်လဲမဲ့သူကထိုတပင်ကိုလဲဖြတ်ပြီးအမှတ်အသားပေးပြီးအောက်ခြေပတ်လိုက်မှရှိရဲ့တိခေါက်တို့ရွေးခွာပြီးတော့တင်းတက်ထားကြတယ်။တင်းတက်ထားတာတော်တော်ကြတာကြောင့်အရွက်တွေမရှိတော့ပဲခြောက်နေပြီ။နီမောင်ကတပင်ရဲ့ပင်ကြီးတစ်ဝိုက်ကိုလိုက်ကြည့်တဲ့အခါမှာပင်ကြီးအထက်နာမှာကိုဝင်တယ်လို့ဖောင်းနေတဲ့တပင်အခေါင်းတစ်ခုကိုတွေ့လာရတယ်။အပေါင်းမရှိဘဲနဲ့ဘေဘက်တနေရာမှာပဲအခေါင်းပေါက်ရှိတယ်။တောထဲမှာလဲဖြတ်ရမှာအန်ဒီရဲ့များလာတဲ့တပင်တွေရှိကြတယ်။တက်တကာတင့်ညီနာတက်တန်းစီကျိုးဆွဲချတဲ့ကိုဝင်တဲ့တပင်တစ်ဘလူလူမမတပင်လူသေးတပင်ထိုတပင်တို့လဲဖြတ်မြင်ထိခိုက်မိခြင်းလူအသေးပြောက်ဖြစ်ခြင်းအကယ်၍လဲဖြတ်ပြီးသုံးမြင်စီးပွားပြက်ခြင်းခြောက်လန့်ခံရခြင်းနဲ့ထိုအိမ်မှာနေသူတွေမှာတေကျေပျက်စီးခြင်းကြာရှည်မနေနိုင်ခြင်းတွေဖြစ်စေတတ်တာကြောင့်တလဲသူတွေကအထူးသတိထားပြီးရှောင်ကျဉ်ရတယ်။အခုနီမောင်တွေ့ရတဲ့တပင်ကြီးမှာကိုဝင်တဲ့တစ်အမျိုးအစားမှာပါဝင်တာကြောင့်အသုံးပြုမိပါလူခိုက်တဲ့တစ်အမျိုးအစားပဲဖြစ်တယ်။ဒါကသူနဲ့မသက်ဆိုင်သူနဲ့သက်ဆိုင်တာအိမ်မက်ထဲမှာလာရောက်အကူအညီတောင်းတဲ့မင်းကလေးရုပ်ထုရှာဖို့ပဲ။ဒါကြောင့်စဉ်းစားမနေတော့ပဲအသွားထလာတဲ့ကပ်ပါနဲ့တစ်ပင်ကိုယ်ထဲမှာဖောင်းငယ်နေရအောင်ဖောက်လေ။တစ်ပင်မှာကျုံးပင်ဖြစ်တာတကြားခြောက်နေရအကြောင်းကြောင့်ခက်ခက်ခဲမဖောက်ရပဲနဲ့အခေါင်းပေါက်ွားလေ။အခေါင်းပေါက်ကိုအတွင်းဘက်ရောက်တဲ့အထိဖောက်ပြီးကြည့်တော့မှောင်နေရကြောင်းဘာမှမမြင်ရ
ဒါကြောင့်အရေးဆုံးမျိုးအထဲကိုလက်နဲ့နှိုက်ကြည့်လိုက်လေရတစုံတစ်ခုစမ်းမိရာကြောင့်အပြင်ကိုထုတ်ယူလိုက်တယ်။အပြင်ရောက်တော့တေးချာကြည့်တဲ့အခါမှာလူကိုထုတ်လုပ်ထားတဲ့ရုပ်တုမျိုးမဟုတ်ပဲနဲ့တဘာဝအတိုင်းဖြစ်နေတဲ့ရုပ်ထုဖြစ်တာကိုတွေ့ရတယ်။အရွယ်အစတပေးရှိပြီးတော့လူထုထားတဲ့ပပူးရုပ်ထုလိုအချိုးအစစ်ပြပြလာတဲ့မင်းကလေးတယောက်ရုပ်ထုပဲဖြစ်တယ်။ဒါကြောင့်ထိုရုပ်ထုကိုအဝတ်နဲ့ပတ်ပြီးတော့လွယ်အိတ်ထဲထည့်ပြီးတော့အိမ်ပြန်လာတယ်။အိမ်ရောက်တော့အိမ်အနောက်ဘက်ကအခန်းထဲကိုထည့်ထားလိုက်တယ်။ထိုရုပ်ထုကိုယူလာတော့ဒေါ်မင်းစာပြောတယ်ဒီရုပ်ထုဒီမှာရှိနေတာဘယ်သူမှမသိစေနဲ့ပြီးတော့သူကရုပ်ထုဆိုပေမဲ့လူတယောက်လိုပဲအသက်ရှိတယ်။ကျွေးဆက်ရှိရကျွေးပေးဆက်ရှိရပေးပြီးတော့ဂရုစိုက်ရမယ်။သူ့ဒီမှာထားတော့ကျွန်တော်တို့တို့ဘာရရလဲဖွာ။ကိုလိုချင်တာအကူကြီးတောင်းလို့ရတယ်။ဒါမှတခုတော့ရှိတာပေါ့။ကိုနဲ့မထိုက်တန်တာတော့မတောင်းနဲ့ပေါ့။ရှင်ငွေရတနာရဲ့အများကြီးရပါစေ။ကိုလိုချင်တဲ့မိမရပါစေ။ရှင်ဘရင်ဖြစ်ရပါစေဆိုစုမျိုးတွေပေါ့။အဲ့လိုစုတွေမတောင်းရဘူး။အဖွာကလည်းကျွန်တော်ကဒီလိုမထိုက်တန်တဲ့စုမျိုးတွေကိုဘာလို့တောင်းရမှာလဲ။နောက်တစ်ခုကကိုမုံနဲ့သူသွားတက်လို့ပြောရင်လည်းသူကလုတ်ပေးနိုင်တယ်။အကုသူများရဲ့အလုပ်တွေဘယ်တော့မှမလုပ်ပါဘူး။ကျွန်တော်စေတနာနဲ့ခေါ်ထားတာပါ။မင်းကသူ့အကူအညီပေးထားမှာတော့မင်းမတောင်းလဲသူကကူညီဆရာရှင်ရင်ကူညီပေးမှာပါလို့ထုံမင်းစာပြောတယ်။ညအချိန်ရောက်တော့ထုံမင်းကလေးနဲ့တွေ့ရတယ်။ဒီတခါတော့အိမ်မထဲမှာတွေ့ရတာမျိုးမဟုတ်ပဲနဲ့အပြင်မှာတွေ့ရတယ်လို့တွေ့ရတယ်။သူမထိုင်ရအကွက်မှာရက်နေရကြဥကောင်းပိုင်ကိုပဲတွေ့နေရတယ်။အိမ်မထဲမှာတွေ့ရတယ်လို့ပဲသမောလာပါသူတယောက်ဖြစ်တယ်။ညီမောင်နဲ့တွေ့တော့သူမပြောတယ်နေရငါ့အိမ်မှာခေါ်ထားပြီးတော့အဝတ်အစားလည်းမပေးသေးဘူးအစားအသောက်လည်းမကျွေးသေးဘူးနေကဘာရီစားတာလဲငါကျွေးရပဲစားမှာပေါ့အဝတ်အစားတော့ငါအဖွားဝတ်တာပဲရှိရဲ့ဖြစ်မလားဖြစ်ပါတယ်ဘာမှမွေးရထက်စားရင်တော့အဆင်ပြေမှာပေါ့ဘလို့ပေးရမလဲသမင်းနဲ့ဟင်ရဲ့အဝတ်အစားတွေကိုငါပေးမှလာချပင်ရပါတယ်နေမနဲ့စေရောက်ရင်ငါအတွက်အဝတ်အစားတွေနဲ့ငါလိုချင်တဲ့အသုံးဆောင်တွေဝယ်ပေးပါဘာပစ္စည်းတွေလဲဘီးမှန်ကြောက်ပြင်းတနခါတော့အဝတ်အစားတွေပေါ့ပစ္စည်းဝယ်ဖို့ငွေမရှိရင်မနေ့ကငါပေးပါမယ်လို့ပြောပြီးတော့ပြန်ပြောက်သွားလေ။မနေ့အိယာနူလာတော့အိယာဘေးမှာချထားတဲ့အထုပ်ထုပ်ကိုတွေ့ရကြ။ကြပြာကြပြာဖြည့်ကြည့်လိုက်လေ။ရွှေတွန်းအချို့တွေ့ရကြ။မိမောင်းစိတ်ထဲမှာညာစွာအံ့ဩသွားတယ်။နေရာဒေသအတီးတီတို့မှာလူမျိုးအတီးတီတို့နေထိုင်လေ။ယုံကြည်ကိုးကွယ်မှုတွေနဲ့ပူဇော်မှုအမျိုးမျိုးလဲတူညီခြင်းမရှိ။သူရောက်မဲ့ယုံကြည်ပူဇော်သူ၊ကြောက်သားကြောက်တော်ယုံကြည်ပူဇော်သူ၊ကြားတော်ယုံကြည်ပူဇော်သူမွေရောယုံကြည်ပူဇော်သူမိသားရောယုံကြည်ပူဇော်သူတစ်ပင်ရောယုံကြည်ပူဇော်သူဆိုပြီးတော့ဒေသအလိုက်ယုံကြည်ပူဇော်မှုဟာကွဲပြားခြားနားမှုတွေရှိကြတယ်အာဖရိကမှာနေထိုင်သူအချို့မှာခြင်သစ်ကိုယုံကြည်ပူဇော်ကြတယ်သူတွေတည်းရာတော့ထိုယုံကြည်ပူဇော်မှုတွေကိုတိုတန်ဝါတာလို့သတ်မှတ်ထားတယ်ခြင်းလူမျိုးတို့မှာသူရောက်မဲ့ပူဇော်သူတွေရှိကြတယ်၎င်းလူပြောပြချက်အရာသူရောက်မဲ့မှာ main clip ဖြစ်ပြီးတော့စပင်းရှိရှိနဲ့အရွယ်အစားတထွားတတောင်ခန့်ရှိရလို့ဆိုတယ်ပူဇော်သူတွေကမြေအိုးမှာတော့လကားစပက်ကြီးလိုနေရာမှာလူမသိအောင်လုံခြုံစွာထားတယ်။သူရောင်မင်းကစပားနဲ့အစားအစာတွေကိုပုံမရရှိအောင်ကူညီပေးနိုင်သူလို့ယူဆတာကြောင့်ယုံကြည်မှုနဲ့အတူပူဇော်ကြတယ်။သူရောင်မင်းကကြီးပွားအောင်လုပ်ပြုံတာမကတောကောင်ရောင်ကူညီပေးခြင်း၊ကျမ်းမအောင်စောက်လျှောက်ပေးခြင်းနဲ့တီးနှံတွေတိုးပွားကူညီပေးခြင်းနဲ့လုပ်ပေးနိုင်တယ်လို့ပူဇော်သူတွေကယုံကြည်ကြတယ်။သူရောင်မင်းပူဇော်သူတို့လိုင်းနာမဲ့အချက်တွေလည်းရှိတယ်။သူရောင်မဲမှာနှစ်ဖျားအဆင်မြင်ရတယ်။သူရောင်မဲကဖျားရဲ့ကိုစားလုတ်ကျွေးသူဖြစ်တယ်။သူရောင်မဲကရုပ်ရည်ချုံမောလာတာကြောင့်နှစ်သမီးလိုတင်စားခေါ်ပေါ်ပြီးတော့စကားပြောခွင့်မရှိ။သူရောင်မဲအပြင်ယောက်ျားသူရောင်မဲတွေလည်းရှိလေ။ချုံမောသူတွေဖြစ်ကြလေ။သူတို့ကလူသားတို့နဲ့လည်းချစ်ကြိုးတွေ့နိုင်ကြတယ်။လူသားအနေနဲ့သူရောင်မဲနဲ့ဖြစ်စေသူရောင်မောင်နဲ့ဖြစ်စေချစ်ကြမိပါလူမသိရပါ။တခြားသူနဲ့ချစ်ကြခြင်းလက်ထပ်ပေါင်းသင်ခြင်းမပြုရသလိုစကားလည်းပြောခွင့်မရှိအကဲမေးရော်ပြီးစကားပြောပါအသက်ခံရတယ်ဒါတော့လူမျိုးအလိုက်ဒေသအလိုက်ယုံကြည်ပူဇော်တဲ့အချက်အချို့ပဲဖြစ်တယ်မိမောင်းစီရောက်နေတဲ့မင်းကလေးကတော့သူ့ရောက်မယ်မဟုတ်ပေအမျိုးတရားဖြစ်လာတဲ့တရှိကိုပါတယောက်ပဲဖြစ်တယ်ရှေးရဇတ်တော်ကြီးထဲမှာဝါးပင်မှာတတိတဲပြီးမွေးခဲ့တဲ့ဝေလူဝတီမင်းသမီးကြောင့်ဖတ်ခဲ့ရတယ်အခုလည်းကျုံးပင်မှာတတိတဲပြီးအမျိုးတေဘွားရောက်နေတဲ့ထူးထူးဆန်းဆန်းမင်းကလေးတယောက်ကမမျောလင့်မယ်နဲ့မိမောင်းစီကိုရောက်လာပြီ။နောက်တနေ့မနေ့ရောက်တော့မြလေးခင်တို့ဆိုင်မှာရွှေတုံးတွေတွားရောက်ခဲ့ပြီးနောက်ရလာတဲ့ငွေနဲ့မင်းကလေးမာလိုက်တဲ့အသုံးဆောင်ပစ္စည်းတွေကိုအတိမိတ်ဆွေဖြစ်နေတဲ့ဆိုင်ကိုရှက်ကိုရှက်ကန်နဲ့ဝင်ပြီးတော့ဝယ်ရလေတယ်။ဈေးရောက်နေတဲ့အမျိုးသမီးကမိမောင်းပေးတဲ့ပစ္စည်းစိတ်ရုံကြည့်ပြီးတော့ပြုံးစိစိဖြစ်နေတယ်။သူဝယ်ဖို့ရေးပေးတဲ့ပစ္စည်းတွေကတော့အင်းကြီး၊ထမိန်၊တပတ်၊ကြောက်ပြင်း၊တနခါတော့တနခါခဲမျက်နှာချေမော့ပေါင်နာနှကန်းနီမြခုံးမွေးဆွဲဖို့ခဲတဲ့ဘီးမှန်စညက်ကလစ်စတဲ့လိုဖြစ်တယ်။ထိုမျိုးသမီးကလီမောင်အလိုရှိတဲ့ပစ္စည်းကိုပုံပင်းရင်းနဲ့မီး
ဒီမှာနင်တို့ကမြေဖို့နှောက်တဲ့နေရာမလားဒီပစ္စည်းရောင်နဲ့ဖွားတော့ဝယ်ရတော့မဟုတ်ပါဘူးနော်မဟုတ်ပါဘူးဒါပြင်နှစ်ကောင်မလေးလက်ဆောင်ပေးဖို့ထင်တယ်မဟုတ်ပါဘူးဒါရီကရွာလူကြုံမလိုက်တာလေကျွန်တော်မှရီးစားတော့မရှိသေးပါဘူးဒီမှာကကြားတင်ငွေကိုပေးပြီးတော့ကပြကရလက်ထွက်လိုက်တော့နောက်မှဈေးဝယ်ဖို့ရက်ဆောင်နေရဲ့မြားလေးခင်ကိုတွေ့ရတယ်ဈေးဝယ်နေရလားဟုတ်ပါတယ်သွားတော့မယ်နော်လို့နှုတ်ဆက်ပြီးတော့ခတ်တုတ်တုတ်ပြန်ထွက်လာလေရမြားလေးခင်မှာအံ့ဩနေတယ်ဝယ်တော့ဝယ်နေပြီလူတိရောလည်းရှက်နေလိုက်တာဈေးရောက်နေအမျိုးသမီးတယောက်တည်းပြောနေရကြမြလေးခင်ကဘာတွေဝယ်သွားလို့လဲလို့မေးလိုက်တယ်နင်ကသူနဲ့တိလို့လားကျမတို့ဆိုင်မှာရွှေလာရောင်းနေတာတိပါတယ်သူဝယ်သွားတာမိန်းကလေးအသုံးဆောင်ပစ္စည်းတွေကြီးပဲသူကမိဖွားနှောက်တဲ့နေရာဆိုတော့မဟုတ်ကမှလွယ်ရောသူမှချစ်သူကြီးစားရှိနေလို့ဖြစ်မှာပေါ့အေးမြလေးခင်ကတော့လူကျင်တဲ့ပစ္စည်းဝယ်ယူပြီးရဲ့နောက်ပြန်ထွက်သွားလေတော့တယ်ဒီမှာကတော့ဈေးရောက်ဝယ်လာတဲ့ပစ္စည်းတွေရောမိန်းကလေးတို့ရှိရနေရာဖေးမှာဝါချင်းတစ်လုံးနဲ့ထည့်ပြီးတော့ချထားပေးလိုက်တယ်။ညနေပိုင်းရောက်တော့လည်းသူတို့မိဖွားစားတဲ့အစာတောက်တွေကိုပကံနဲ့ထည့်ပြီးတော့သွားချပေးတယ်။ညအောင်ပိုင်းရောက်တော့ရုတ်ထုတားရဲ့အခန့်ဘကတနခါသွေးနဲ့အတန်းအဝတ်တွေဖြန့်ခါတဲ့အတန်းပစ္စည်းရွှေတံတွေကိုကြားနေရတယ်။ညနေချိန်မှာပေါင်နာမုတ်တွေအသုံးပြုတဲ့အနံ့တွေထွက်လာတယ်။ညအောင်ပိုင်းထုံမင်းစာအိတ်သွားတော့ညီမောင်တယောက်တည်းအိမ်ရှိရကုတ်ပစ်ပေါ်မှာထိုင်နေစင်ပါပဲ။မွေးရနဲ့နွေရလို့လက်ကြည့်လိုက်တဲ့အခါမှာချောမောလာပါတဲ့မိန်းကလေးတယောက်ကိုတွေ့လိုက်ရတယ်။တနကားပကွက်ကြလိုက်ထားပြီးတော့မနက်ပိုင်းကညီမောင်ဝေလာတဲ့အင်ဂျင်နဲ့လုံးကြည့်ပြီးဝစ်ထားတယ်။ငါ့ကိုအခုလိုကူညီပေးတာကျေးဇူးတင်ပါတယ်။ရပါတယ်။နင်ပေးတဲ့ရွှေရောင်းရတဲ့ငွေကပိုလို့တောင်ပိုပါသေးတယ်။ငါနဲ့မယ်ကညီမောင်လို့ခေါ်တယ်။ငါအဖွာထုံမင်းစာတဲ့နင်မနာမည်မရှိသေးဘူးမလားနာမည်တစ်ခုပေးရမယ်ငါနင်အတွက်နာမည်တစ်ခုစဉ်းစားထားတာရှိတယ်ကေသရီလို့ပေးမယ်နင်သဘောကျလားကေသရီဘာပဲဖြစ်ဖြစ်နင်ပေးတဲ့နာမည်ကိုတော့ငါကြိုက်ပါတယ်ဒါပေမဲ့ဒီနာမည်ကိုတော့နင်ငါနဲ့လွဲပြီးတော့ဘယ်သူမှမသိပါစေနဲ့တကယ်လို့နင်ကိုမေ့နေရင်ဒီနာမည်ကိုခေါ်လိုက်တာနဲ့ငါတတိယလာနိုင်တယ်တခြားသူတွေကသိလို့ဒီနာမည်ကိုခေါ်ရင်ငါခေါ်တဲ့သူစီသွားနေရမှာငါတခြားသူတွေနဲ့မနေချင်ဘူးဘာကြောင့်လဲမကောင်းတဲ့သူတွေနဲ့နေရရင်ငါစီကိုမိစ္ဆာတက်တွေရောက်လာလိမ့်မယ်။မိစ္ဆာတက်တွေဝင်လာပြီးရင်ငါအခုလိုလူတွေနဲ့နေလို့ရမှာမဟုတ်တော့ဘူး။စိတ်ချပါငါတတိထားပါမယ်။ဘာလို့မှမသိရအောင်လိုဝတ်ထားပါမယ်လို့ပြောတော့မှကေတရီကလောလောဆယ်နာမည်ပေးတာမင်းကလေးကအိမ်ဘက်ကိုပြန်လျှောက်သွားလေရ။ဒီမောင်တယောက်တည်းအသွေးများစွာနဲ့ကြံခဲ့လေရ။နောက်ပိုင်းရက်တွေမှာတော့ကေတရီမှာဒီမောင်တို့မိဖွားနဲ့ရင်းနှီးလာတယ်နေပတ်မှာမတွေ့ရပါမယ်ညအချိန်တွေမှာတွေ့ရတယ်။ညီမောင်ကသွားကနေရင်သူမောင်နှုတ်ဆက်သွားတယ်လို့ပြန်ရောက်လာရင်လည်းပြောတယ်။ကျွေးဆက်ရှင်ကိုရိုင်ကျွေးပြီးတော့ဝယ်ပေးဆက်ရှင်လည်းသူကိုရိုင်ဝယ်ပေးလိရှိတယ်။တနေ့စောတိနဲ့ငမယောင်ကမေးတယ်။တနေ့ကရှင်ပွေရန်ရောက်တော့စေးဆိုင်ကပြောလိုက်တယ်။မင်းမင်းကလေးအသုံးဆောင်တွေဝယ်သွားတယ်တဲ့။ဘာလို့အတွက်လဲ။ငါမင်းတို့တနေ့ကျတော့ပြုတ်ပြပါမယ်။ကိုတော့မသိချင်ပါနဲ့။မင်းကလည်းကွာညီပိုလိုနေရကြာမှပဲ။ဘာတွေဖုံးကွယ်ဆရာရှိလို့လဲ။မရှိပါဘူးတနေ့ကျရင်ပြောသင့်တယ်လို့ပြောပါမယ်ခုတော့မပြောပြစေနဲ့တနေ့ညီမောင်တယောက်တည်းရွှေရှာထွက်လာလေရာပမျောလင့်မယ်နေရောင်ကောင်းတစ်ခုတွေ့တာကြောင့်ရွှေတော်တော်များများရတယ်ဒါကြောင့်မနက်ပိုင်းရတဲ့ရွှေတွေကိုအဝင်းနဲ့ထုတ်သိမ်းထားပြီးတော့နေပက်ရောက်တော့ဆက်ရှာတယ်မနက်နဲ့နေ့လည်းပဲရှာရတဲ့ရွှေတွေကိုအထုံးနဲ့ထုတ်ပြီးတော့ညနေစောင်းအိမ်ပြန်လာစင်ပါတောလန်းတနေရာရောက်တော့တောရဲလူ၃ယောက်ထွက်လာပြီးတော့ဓားလန်တွေနဲ့ချိတ်ချောက်ပြီးတော့သူ့မှာပါလာရွှေတို့ကိုလူယူသွားတယ်ညီမောင်လည်းဘာမှမတက်နိုင်ပဲပေးလိုက်ရတယ်။ထွက်သွားတဲ့သူ၃ယောက်မှာတနည်းရောက်တဲ့အခါမှာတော်ရရအဝင်းနဲ့ခြုံတိုင်းလူတယောက်ထွက်လာပြီးတော့ဝင်ရောက်တိုက်ခိုက်လေ။လူ၃ယောက်လည်းသူတို့မှပါလာတဲ့ဓာတ်လန်နဲ့ပြန်တိုက်ခိုက်ပြီးမယ်မထိရောက်ပဲထိုလူရဲ့လက်ချက်နဲ့တယောက်ပြီးတယောက်လဲကြသွားတယ်။၃ယောက်စလုံးအသက်မသေးပြီးမယ်ဒဏ်ရာဒဏ်ချက်တွေရကြတယ်။နောက်ဆုံး၃ယောက်စလုံးမထနိုင်တော့မှရွှေတို့ကိုကောက်ယူပြီးတော့အမောင်နဲ့ဝင်ရောက်ပြောက်ွယ်သွားတယ်။မိမောင်ကတော့စူးစားပန်းစားရှောက်ပွေထားတဲ့ရွှေတော်အလူခံလာရတာကြောင့်စေးပြက်လက်ပြက်နဲ့အိမ်ပြန်လာတယ်။အိမ်ရောက်တော့လှုပ်ရှက်ရှရာရုပ်ပေးပြီးတော့ညဘက်ရောက်တော့အင်ရှိကုတ်ပြစ်ပေါ်တယောက်ထက်ထွက်ထိုင်နေစင်ပါပဲ။ကေတရီရောက်လာပြီးတော့မေးတယ်။မိမောင်မျက်နှာမကောင်းပါလား။နင်ဘာဖြစ်လာလို့လဲ။အလုပ်ပင်ပန်းလာလို့ပါ။ငါ့ကိုမညာပါနဲ့။နင်ရှာလာတဲ့ရွှေတော်အလူခံရလို့စိတ်မကောင်းဖြစ်နေရဲ့မလား။ဘာမှစိတ်မကောင်းမဖြစ်နဲ့။နင်စရာလူယူသွားတဲ့ရွှေတော်ကိုငါပြန်ယူလာပြီ။ကျော့ဒီမောင်လဲအံ့ဩပြီးတော့ယူကြည့်လိုက်တဲ့အခါမှာသူ့ရွှေတော်ဖြစ်နေအောင်တွေ့ရတော့ဝမ်းသာပါတယ်။နင်ဘလို့ပြန်ယူလာလဲ။ဒီလိုပဲယူလာတာပေါ့ပြန်ရရင်ပြီးရောမလား။ငါနင့်ကိုကျေးဇူးတင်ပါတယ်လို့ပြောပြီးကေတရီကိုတေးချကြည့်လိုက်တော့တော်တော်ချောမောလာပါကြောင်တွေ့လိုက်ရတယ်။အဲ့လိုကြည့်နေစင်မှာပဲစိတ်ထဲမှာလည်းလှုံ့ဆော်မှုတွေဖြစ်လာတယ်။ကေတရီနင်ငါတို့နဲ့တသက်လုံးနေွားမှာလား။ငါကတော့နေချင်တာပေါ့ဒါပေမဲ့ပြောလို့မှမရတာ။နင်ကငါနဲ့အမြင်နေချင်လို့လား။
ငါနဲ့အခုလို့တွေ့နေရတော့နင်းစိတ်ထဲမှာဘလို့ခစားရလဲစိတ်ထဲမှာအလူရှားနေတယ်လို့ပဲငါနင်းကိုတန်ဟုံးစင်ရှိနေပြီနဲ့တူတယ်ဒါကြောင့်အတူတူအမြင်နေရရင်ကောင်းမှာပဲလို့တွေးမိရငါလည်းဒီလိုပါပဲနင်းကငါနဲ့အတူနေခြင်းနဲ့ဆိုရင်နေလို့ရပါတယ်ဒါပေမဲ့နေပြီးရင်တော့နောက်တသက်လောဘယ်မမနဲ့မှလက်ထပ်လို့မရတော့ဘူးအဲ့လိုလက်ထပ်ရင်နင်းတို့နှစ်ယောက်စလုံးတိတ်ကြရလိမ့်မယ်လီမောင်ကတပြင်းတစ်ချက်ချလိုက်တယ်ငါကတစ္ဆောက်တန်မှုထားပါတယ်နင်းနဲ့ချစ်သူဘွားရောက်ပြီးတော့မှငါနောက်ထပ်ဘတူနဲ့မှလက်ထပ်မှာမဟုတ်ပါဘူးဒီလိုဆိုရင်နင်ငါနဲ့အတူနေမယ်ဆိုရင်နေလို့ရပါတယ်ဒီတန်းတော့မဖြစ်သေးဘူးမနေ့ကအဖွားအကျိုးဆောင်ပြောပြီးတော့ခွင့်တောင်းရအောင်မယ်အဖွားသဘောတူခွင့်ပြုပေးရင်သူ့ရှိမှလက်ထပ်ပြီးတော့မှအတူတူနေရပေါ့နီမောင်ကစိတ်အားထက်သန်စွာပြောနေပြီမယ်ကေတရီကတော့ငေးမိုင်နေတယ်ဘာဖြစ်လို့လဲငါကလူတယောက်မဟုတ်ဘူးလေဖန်ဆင်းထားရုပ်ပါခန္ဓာပဲရှိတာဒီချင်းနေတဲ့တက်လို့နင်းနဲ့หนีသွားလို့ရပါမလားလို့စိတ်ထဲမှာတွေးပူနေမိတာနောက်တစ်ခုကအခြားတွေ့တိသွားလို့အနောက်အချက်ပေးလိုက်လဲငါဒီမှာနေလို့ရမှာမဟုတ်ဘူးဒါတွေတွေးပြီးတော့ပုံမနေပါနဲ့သင်ဒီမှာရှိနေအောင်ဘယ်သူမှမသိအောင်လှုပ်ဝှက်ထားပါမယ်လို့ပြောပြီးအနားမှာထိုင်နေတဲ့ K3 ပခုံးကကင်ပြီးဆွဲယူလိုက်တော့အလိုက်တင်ပါလာတာကြောင့်ဖတ်ထားလိုက်တယ်ညကအေးလာပေမဲ့စစ်သူညောင်ရင်ထဲမှာတော့သွေးတော့ပူပန်မှုတွေကြောင့်အေးမြခြင်းမရှိပေနီမောင်စီမှာရွှေရုံးနဲ့လူရက်တိုက်ခိုက်ယူရတဲ့လူ၃ယောက်မှာထုံးအောင်ကျော်ရဲ့တပိ၃ယောက်ပဲဖြစ်တယ်။မာလာဆန်နဲ့ကျော်နဲ့ပီတလူတို့ဖြစ်တယ်။သူတို့မှာလူစုလူမိုက်တွေဖြစ်ပြီးတော့မကြာခဏတ냐တိုက်လူရက်ကြတယ်။အစိုးရအုပ်ချုပ်မှုနဲ့ဝေးကွာတဲ့နေရာဖြစ်တာကြောင့်လည်းအရေးယူအပြစ်ပေးမဲ့သူမရှိပဲတောင်းကျမ်းနေကြတာဖြစ်တယ်။အခုအခါမှာတော့နီမောင်စီရဲ့ရွှေရုံးတို့လူယူခဲ့ပြီးမှလမ်းမှာအခြားတယောက်ကဝင်ရောက်တိုက်ခိုက်ပြန်ယူသွားတယ်မခါ၃ယောက်လုံးထန်ရတဲ့တိတိရပြီးတော့ပြန်လာကြတယ်။သူတို့ပြန်ရောက်လာတော့ထုံးအောင်ကျော်ကမေးတယ်ဘလို့ဖြစ်လာလဲစင်မပြေဦးစရာနန်းပန်ရွာမှာနေရဲ့နီမောက်စရာရွှေတုံးလိုယူလာခဲ့ပြီးတော့လမ်းရောက်တော့လေလူတယောက်ထွက်လာပြီးတော့တိုက်ခိုက်တာကြောင့်အခုလိုခံခဲ့ရတယ်ရွှေတုံးလည်းပြန်ပါသွားတယ်သုံးယောက်ကိုတယောက်ထဲတိုက်တာတော့မှဒီလိုဖြစ်ရတယ်ဆိုလူစွမ်းကောင်းလို့လားလူစွမ်းကောင်းဖြစ်မဲ့ထင်တယ်ကျွန်တော်တို့ထိုးခုတ်တဲ့ဓားချက်လမ်းချက်တွေကသူ့တစ်ချက်မှမထည့်ဘူးသူ့လက်ထဲမှာတူတစ်ချောင်းပဲပါလာတာအဲ့တော့မှ तू ကမတက်ချင်လို့ဒါအသက်ချမ်းသာရခဲ့ကြတာစနေကြောပြောတဲ့အခါမှာမာလာကတခုခုတတိယရာကြောင်ပြောပြန်တယ်။တိုင်းခိုင်ရင်လည်းတတိထားမိရရှိသေးတယ်။ तू ကမိမတယောက်ပဲ။မိမမှာမိမမရှိသေးပါဘူး။ तू ကမိဘွားနှစ်ယောက်တည်းနေရမလား။ဒါမဲ့တခုလို့ရှိရယ်။ तू ဘွားကစုံကဝေပညာတက်တယ်လို့သတင်းကြတယ်။မဟုတ်ကမှလည်းရောမင်းတို့သုံးယောက်ကိုတတ်ခိုက်သွားတာဖုတ်ဝင်နေမကောင်းဆိုးဝါပဲဖြစ်မယ်။မကောင်းဆိုးဝါဖြစ်တာအရေးမကြီးဘူး။ तू ပြန်ဝါရွှေပြန်ရမို့တဲ့ကျွန်တော်တို့တခြားလူလာရှိတော့ပါယူသွားတာ။အဲ့ဒါပြန်ရအောင်လုပ်မှာဖြစ်မယ်။လွဲပါတယ်။ဒီမှာမရှိတော့သူ့အိမ်မှာတွားရှာယူတာပေါ့ဖြစ်ပါမလား။ဟိုဆုံးမိုင်းနဲ့တွေ့ဖုတ်ကောင်တွေနဲ့တိုက်ခတ်ခံရအောင်မယ်။ဒီလောက်ကြောက်မနေစမ်းပါနဲ့။ဆုံးပညာပဲတက်တက်၊ကဝေပညာပဲတက်တက်တနက်နဲ့ပြင်မခံနိုင်ပါဘူးလို့ပြောဆိုတမ်းမိပြီးတော့ထွန်းအောင်ကျော်ကိုယ်တိုင်ခေါင်းဆောင်ပြီးနန်းပင်ရွာကိုသွားကြတယ်။နန်းပင်ရွာမှာအင်ဂျင်နေပြီးတစ်တော်ဝါတော်တွေကောင်းတဲ့နေရာမှာရှိတာကြောင့်လူမမြင်စေဖို့တစ်တော်တွေကဖြတ်သွားကြတယ်။ထွန်းအောင်ကျော်တို့အဖွဲ့နန်းပင်ရွာကိုရောက်တဲ့အခါမှာဒီမောင်ရွာမှာမရှိအိမ်မှာတော်မင်းစာတရားဟုတ်ပဲရှိတယ်။ဘာကိစ္စရှိလို့လဲ။ဒီအိမ်မှာရှာစရာရှိလို့လာတာ။တနေ့ကကျုပ်တို့ရဲ့ရွှေတုံးကိုနီမောင်ယူသွားတယ်။ငါမိကတသက်လုံးမဟုတ်တာဘာမှမလုပ်ခဲ့ဘူး။မင်းတို့ကမဟုတ်တာလုံးမလို့လာတယ်ဆိုတာငါသိပါတယ်။ဒါဆိုလည်းအေးအေးသာထိုင်နေတော့လို့ပြောပြီးတော့တအိမ်လုံးမွေနောက်ရှောက်ပွေလေးရာအခန်းထဲမှာအမျိုးသမီးအသုံးပြုတဲ့ပစ္စည်းတွေနဲ့မိန်းကလေးအယုတ်တယုတ်ကိုတွေ့လေရာထိုအယုတ်ရှိတဲ့အိမ်ရာပြီမှာတော့သူတို့ဆီရာယူသွားတဲ့ရွှေတုပ်ကိုပြန်တွေ့ရတယ်။ဒီမှာရွှေတုပ်ပြန်တွေ့ပြီ။ဒီလိုဆိုရင်မင်းတို့တက်ခွက်ွားကလည်းသူ့ပဲဖြစ်လိမ့်မယ်။ငါကြားပူလာတော့လူကြောက်တို့သူ့ရောက်မယ်တို့ကကင်မစစ်တီအစွမ်းရှိတယ်။တခါတလေလူလူဖက်စင်းနိုင်တယ်။ပြီးတော့ခန်းကျင်တာခိုင်းလို့ရတယ်။ဒီရုပ်ပါယူသွားရမယ်လို့ပြောပြီးရွှေရုပ်ရောသူ့ရောက်မယ်အယုတ်ကိုပါယူသွားလေရောတယ်။ညနေဆောင်မှနေမောင်ပြန်အောင်လာပြီးတော့အကျိုးကြောင့်တည်းရခါမှာဘာမှမတန်နိုင်တော့ပဲညဘက်ရောက်တော့ကေတရီကအိမ်မက်လာပြီရေညီမငါတော့မကောင်းတဲ့လူတွေလက်ထဲရောက်နေရပြီသူတို့ခိုင်တာလုပ်ပြရတော့မယ်ငါ့ကိုသွေးဆုံပြီးတော့မိစ္ဆာတတွေမဝင်ပဲပြန်ရအောင်ယူပါဒါပေမဲ့ဘလူနီနဲ့လိုရမလဲဆိုတာမသိရကြအခက်တွေ့နေရတယ်တနေ့မြားလေးခင်အိမ်ရောထုံးအောင်ကြောင်ရောက်လာတယ်မြားလေးခင်ငါလာတခြားမဟုတ်ဘူးနင့်စီအဖြေသိချင်လို့ပါစဉ်းစားပြပါပြီရှင်ပြောတာလက်မခံနိုင်ပါဘူးအဲ့ဒါကျမရဲ့အဖြေပဲ။နောက်လည်းဘာမှထပ်စင်းစားစရာမလိုတော့ပါဘူး။နင့်ဘက်ကဒီလိုဆုံးဖြတ်ပြီးရင်တော့ငါဘာမှထပ်မပြောတော့ပါဘူး။နင်သိအောင်ပြပြမယ်။ငါစီမှာငါခိုင်းနာမှန်တယ်များလုပ်ပေးရယူထုတစ်ခုရှိရယ်။ဒီညနင်တို့အင်အားလူတယောက်ကိုငါတတ်ခါလိုက်မယ်။တတိနဲ့နေပြီးရောလို့ဒေါသတကြီးပြောပြီးရောပြန်သွားလေရောတယ်။ထို့ကြောင့်အမြလေးခင်ကမိဘတွေကိုပြန်ပြောပြလိုက်တယ်။
မကောင်းတဲ့လူကတော့မဟုတ်တာမှန်သမျှလုံးပါတယ်။သူပြောတော့ဟုတ်တော်ရှိမဟုတ်တော်ရှိကိုဘက်ကတော့ပြင်ဆင်ဆက်ရှိရပြင်ထားရမယ်လို့ဥထံမုံရှင်ပြောတဲ့အခါမှာဒုံနဲ့မရမီးတယ်။ဘလို့လောက်ကြမလဲ။ဒီကိစ္စမျိုးတွေကငါတို့လုပ်လို့မရဘူး။ CI ဥပံကောင်အကျိုးဆောင်ပြပြမယ်လို့ပြောပြီးတော့ရှင်ပွေရရွာမှာနေရဲ့စေးဆိုင်ဥပံကောင်အကျိုးဆောင်ပြပြပြီးတော့အိမ်ကိုခေါ်လေတယ်။ထိုအိမ်ရောက်တော့ဥပံကောင်ကပြောတယ်။လူကြောက်ပဲဖြစ်ဖြစ်သူရောက်မှာပဲဖြစ်ဖြစ်အစီအနဲ့လုထားတဲ့အယုတ်ပဲဖြစ်ဖြစ်ကဲမစိတ်ကြီးအစွမ်းရှိကြတယ်။လူစင်ရတဲ့ရုပ်ထုတွေကစေဝါအစင်နဲ့လုံးမအစွမ်းရှိပေမဲ့လူကြောင့်နဲ့သူရောက်မရတော့တဘာဝအလျာကဲမစိတ်တွေရှိကြတယ်။သူတို့စီမှာရောက်နေရုပ်ထုကသူတို့ပိုင်တာမဟုတ်ပါဘူး။ပိုင်ရှင်ကနီမောင်ပါ။နီမောင်ကရိုးတာပြီးတော့သဘောထားပြုစင်တဲ့လူငယ်ပဲ။သူတို့ကနီမောင်မရှိတော့အိမ်ပေါ်တက်ပြီးတော့အတင်းယူသွားတာလို့တင်းကြမိတယ်။တယ်လည်းယုံမာတာ။နီမောင်လိုလူကောင်းတစ်ယောက်စီမှာရှိနေတော့ဘာမှပြဿနာမရှိပေမဲ့စိတ်ထားယုံညံ့တဲ့လူရဲ့လက်ထက်ရောက်သွားတော့တခြားသူတို့ဒုက္ခပေးဖို့ကြံ့စီနေရပေါ့ကျွန်တော်တို့ကတော့ဒီလူရုံမှာအကြက်ကင်တာကိုဘယ်နည်းနဲ့မှလက်မခံပါဘူးဒါကြောင့်ဆရာကြီးကိုခေါ်ပြီးတော့တိုင်ပင်ရတာပါဒီလောက်လည်းမပူပါနဲ့အချိန်ရှိတော့ဒီရုပ်ထုအကြောင်းကနေမောင်ကပူတည်ရဆိုတော့ကျုပ်သူနဲ့တွားတွေ့လိုက်ပါအောင်မယ်နေမောင်ဝင်တဲ့တော့ဒီကိုအရောက်ပြန်လာခဲ့ပါမယ်ထို့နောက်ဆရာကြီးဥပ္ပံကောင်လည်းနန်းပန်ရွာကိုသွားလေရဲ့ထို့နည်းကနေမောင်ကအိမ်မားပဲရှိသေးတာကြောင့်တွေ့ရတယ်နီမောင်ကဆရာကြီးနဲ့တိကျန်သူဖြစ်လေရဲ့ရောက်တာနဲ့ဥပံကောင်ကအကြောင်းဆုံးပြောပြလိုက်တယ်။ဒါကကျွန်တော်ဆက်ခဲ့ဆက်လက်ဖြစ်တာကြောင့်ကျွန်တော်မှတာဝန်ရှိပါတယ်။ကျွန်တော်လက်ရှင်းပြပါမယ်လို့ပြောပြီးဆရာကြီးဥပံကောင်နဲ့အတူရှင်ပွေရန်ရွာကိုလိုက်လာလေရဲ့။နီမောင်ဝင်ကမြားလေးခင်တို့အိမ်ကိုပြန်ရောက်လာကြတယ်။မြားလေးခင်ကတော့နီမောင်ပါလာတာကြောင့်အားရှိသွားလေရဲ့။ညောင်ပရောက်တော့မြားလေးခင်တို့မိသားစု၃ယောက်ကိုအိမ်ပေါ်တက်တက်နေစေပြီးနီမောင်နဲ့ဥပံကောင်ကအောက်ထပ်မှာထိုင်ဆောင်ကြတယ်။အချင်ကညဥပန်းရောက်လာတယ်လာရောက်တော့မရှိသေးပေညနေပိုင်းရောက်တော့အဝေးကခွေးဥတန်ခွေးဟောင်းတန်တွေကြားလာရတယ်ထိုချိန်မှာလာရောင်ကထွက်လာတာကြောင့်ပောင်းဝင်းကျုံအတော်အသင့်မြင်ရတယ်ကြားရတဲ့ခွေးဟောင်းတန်တွေကညာလေးခင်တို့ channel တော်တော်နီးလာတယ်ညီမောင်ကတော့ခွေးဟောင်းတန်ကြားတဲ့ချင်ပေါဝါကိုလှမ်းကြည့်နေတယ်မကြမီနှင်းတွေကြဖြတ်လျှောက်လာတဲ့မဲမဲတတန်ကိုလှမ်းမြင်ကြရတယ်ကြီးနေစင်မှာစပင်ဖားရချထားတဲ့မိမတယောက်ကချင်းဝန်းနဲ့ဝင်လာတယ်လက်ထဲမှာဓာတ်တက်ပါလာတာကြောင့်လောက်ရောင်နဲ့အရာကိုလက်နေတယ်။ချံဝန်းနဲ့ရောက်လာတော့ညီမောင်ကနေရထတာကြောင့်ဥပံကောင်ကတူတူမေးလိုက်တယ်။မင်းဘာလို့မလုပ်လဲ။သူအိမ်နားမရောက်ခင်မှာကျွန်တော်ထွက်တွေ့ရမယ်။တတိယထားနော်။ညီမောင်ကကောင်းငိမ့်ပြပြီးတော့အပြင်ထွက်သွားပြီးတော့ရက်လိုက်တယ်။ကေသရီနာမည်ကြားလိုက်တာနဲ့မြင်းကိုဆက်ကျိုးဆွဲလိုက်တယ်လို့တုန်ကနဲရက်တံသွားတယ်။ညီမောင်ဟုတ်တယ်။ကေသရီဆိုရင်နာမည်ကနင်းနဲ့ငါနဲ့နှစ်ယောက်ပဲသိရနေမယ်လေ။နင်းဘာလာလောက်တာလဲ။သူတို့ခိုင်းလို့ဒီအိမ်ကလူတရားကိုတတ်ဖို့လာခဲ့တာ။ဘာလို့မကောင်းတာတွေလုပ်နေရလဲ။မလုပ်ချင်ပေမဲ့ခိုင်းတော့လုပ်ရတယ်။ဒီညလူတယောက်တတ်ရမယ်။ဒီလိုဆိုရင်ငါ့ကိုပဲတတ်သွားပြီတော့။နင့်ကိုမတတ်ဘူး။နင့်ကိုခိုင်းတဲ့လူတွေကဒီအိမ်ကလူတရားကိုတတ်ဖို့လှုပ်လိုက်တာမလား။ငါကဒီအိမ်သားဖြစ်နေပြီ။ငါ့ကိုတတ်ပြီးတော့ပြန်ပြီးတော့။ညီမကလဲပြီးတော့မော့ပေးလိုက်လေရ။ကေတရီကထားအောင်မြောက်လိုက်တယ်။ဥပန်ကောင်းနဲ့အပေါ်တက်ကကြည့်နေမြန်လေးခင်တော်မှာပြင်လုံးပြူသွားကြတယ်။ခဏကြတော့ကေတရီကဓာတ်ကိုပြန်ချပြီးတော့နီမောင်ဖတ်ထားလေ။နီမောင်လည်းပြန်ဖတ်ထားပြီးတော့စပင်းကိုတက်ပေးရင်ပြောတယ်။မကောင်းတာတွေကိုမလုပ်ပါနဲ့တော့ငါနှင်းကိုပြန်ခေါ်သွားပြီးတော့တနည်းမှာဝေါနေကြမယ်။ငါကိုယ်ထဲမှာမိစ္ဆာတက်တွေကဝင်နေပြီ။နင်းနဲ့ပြန်နေလို့မရတော့ဘူး။အခုလည်းလူတယောက်ကိုတတ်မှဖြစ်မယ်။မတတ်ရင်မဖြစ်တော့ဘူးဆိုရင်နင်းကိုမိစ္ဆာတက်သွင်းပေးရလို့ရောနင်းလက်နဲ့တက်ပြီးတော့လို့ပြောလိုက်လေ။ချက်ချင်းလူချင်းခွာပြီးခြားထားတဲ့ဓာတ်ကိုပြန်ကောက်ယူပြီးတော့ထွက်သွားတယ်။ထိုအခါအပေါ်တက်ကညာလေးခင်တို့တော့တော့ဆင်းလာပြီးတော့ဥပန်ကောင်မေးတယ်။လူတက်မလို့လာတဲ့သူကနီမောင်ကြတော့ဘာလို့မတက်ပဲနဲ့ထားခဲ့ရလဲဆရာကြီး။နီမောင်ကသူ့ဘောကောင်းခဲ့တာကိုမြစ်တတရားနဲ့ဆောက်ရှောက်ပေးခဲ့တာဆိုတော့မိစ္ဆာတက်ကိုမြစ်ဆာတရားအနိုင်ရတာပဲဖြစ်မှာပေါ့။အန်အောဆရာပဲကျေးဇူးတင်ဆရာလဲကောင်းပါတယ်။နီမောင်ကတော့ဆွဆွရက်နေတဲ့နေရာမှာရက်မြဲရက်နေရယ်။လာရောင်အောင်မှာနှင်းတွေကတပွဲပွဲကျဆင်လာလေရ။နီမောင်ကိုပေါ်မှာရွှဲနေပြီ။မျက်နှာပေါ်မှာတော့နှင်းဆက်တွေနဲ့ယုံနှောပြီးတော့ညရီစားလို့ပါစီကြနေလေတယ်။နောက်တနေ့မနက်ပိုင်းရောက်တော့ရှင်ပွေရံရွာမှာတရင်စုတစ်ခုကြားရတယ်။တင်မောင်ကျောင်းနဲ့အဖို့သုံးယောက်တို့မှာဘသူကဘလို့တော့ဝါမှမသိပဲတေဆုံးနေတဲ့တရင်ပဲဖြစ်တယ်။တင်မောင်ကျောင်းမှာဓာတ်တရားရင်းနဲ့တေဆုံးပြီးတော့အလောင်းနာမှာသွေးဆုံနေတဲ့ဓာတ်တလက်တွေရတယ်။ကြံသုံးယောက်လက်တန်းကအတိတ်ရပြီးတော့တေဆုံးနေကြတာဖြစ်တယ်။မနက်ပိုင်းအချိန်ရောက်တော့ဥပန်ကောင်ရောက်လာပြီးတင်မောင်ကျောင်းမိခင်ကိုပြောပြတယ်။ခမရတာကကျောက်ဆရာကောင်းတဲ့အယုတ်ကိုတော်ရယူလာမိလို့အခုလိုသိရတာပဲဒီရုပ်ထုအိမ်မှာထားရင်ခမရတို့ပါအသက်ခံရလိမ့်မယ်ကျမတို့လည်းဘာမှမသိပါဘူးဆရာရွေးရှောက်ပွဲပြီးတော့ယူသွားပေးပါလို့ပြောတာကြောင့်တင်မောင်ကျောက်အခန်းထဲဝင်ကြည့်လေဟာကတင်အောက်မှာတက်တာတလုံးနဲ့ထည့်ထားတဲ့ရုပ်ထုတွေ့ရကြောင့်ပြန်ယူလာတယ်ထို့နောက်နေမောက်ပြန်ဖေးလိုက်တယ်
။ဒီမောင်ရုတ်ထုတ်ကြည့်လိုက်တဲ့အခါမှာသူရဆုံးပေနေရတွေ့ရတယ်။ညအချိန်ရောက်တော့ကေတရီနဲ့တွေ့ရတယ်။ဒီမောင်ငါနေနဲ့နေချင်ပေမဲ့နေလို့မရတော့ဘူး။ငါ့မှာသွေးဆုံးပြီးတော့မိစ္ဆာတက်တွေဝင်နေပြီ။နေ့စီမှာထိုင်အန်ဒီရဲ့များလိမ့်မယ်။အဲ့ဒါကြောင့်ငါ့ကိုဘသူမှမတွေ့နိုင်နဲ့လုံခြုံတဲ့နေရာမှာပို့ပေးပါ။ဒီမောင်လည်းမတက်နိုင်တော့တာကြောင့်ရှုပ်ထုတ်ကိုတော်ရဲကိုပြန်ယူလာပြီးတော့ကြီးမားလာတဲ့သစ်ပင်ရဲ့သစ်ခေါင်းပေါက်ထဲထည့်ပြီးတော့အပြင်ကပိတ်ထားခဲ့လေရယ်အိမ်ပြန်ရောက်တော့ကေတရီအသုံးပြုတဲ့ဘီးမန်ကြောက်ပြန်တက်နခါတွေကိုကြည့်ပြီးတော့စင်မကောင်းဖြစ်ပေမဲ့ဘာမှမတက်နိုင်။နောက်နေ့ရောက်တော့နီမောင်ရှင်ပွေရွာကိုခေါ်သွားဖို့ဥပန်ကောင်ရောက်လာတယ်။မင်းကိုဥထမုံရှင်ကတွေးကျင်တယ်ဆိုလို့ငါလာခေါ်တာ။သွားကြရအောင်။ဒါကြောင့်အဝတ်အစားလဲပြီးတော့လိုက်လာတယ်။ထိုအိမ်ရောက်တော့ဥပန်ကောင်ကအပေါ်တက်တက်သွားပြီးတော့နီမောင်ရောအမြလေးခင်ကအောက်ထပ်မှာပဲနေရာဘေးဘီအိတ်ခန္ဓာချောင်းဝင်ထားရတယ်။ဟိုညနင်လာပြုတ်ကူညီတာငါတို့မိသားစု၃ယောက်ကကျေးဇူးတင်နေရ။နင်သားမကယ်ရင်တော့အခုဆိုရင်တေးလောက်ပြီ။ကျေးဇူးတင်စရာမလိုပါဘူး။တက်နိုင်လို့လာပြီးတော့အကူအညီပေးတာပါ။အဲ့ညလာတာနင်းစီမာတာရဲ့သူ့ရောက်မယ်လားယင်။တခါကဈေးမှာနင်မင်းကလေးအုံးဆောင်တွေဝယ်နေရတွေ့တယ်။သူ့အတွက်မလား။သူ့နာမည်ကဘာတူလဲယင်။ကေတဘီလို့ပေးထားတယ်။နာမည်ပေးတာတော်တော်လာရယ်နော်။အဲ့ညတွေ့လိုက်တာလူကလည်းအတော်လာရယ်။နင်တို့ချစ်သူတွေဖြစ်နေရလားမဟုတ်ပါဘူးသူနဲ့ငါနဲ့ကချစ်သူဖြစ်နေနေလို့မရပါဘူးမောင်နှမလိုပဲနေရပါဒါမဲ့ तू ကနှုတ်တော်ချစ်ပုံရရယ်နော်အဲ့ဒါကြောင့်နှုတ်မတက်တာဖြစ်မှာပေါ့ငါဒီအိမ်ရမိသားစုဝင်ဖြစ်နေလို့တက်ချင်ငါ့ကိုတော့ဝါလို့ပြောလိုက်တာပါတကယ်ရောမိသားစုဝင်မဖြစ်ချင်ဘူးလားအိမ်ညာတော့ဟိုအဲ့လိုမပြောလို့မဖြစ်လို့ပြောခဲ့ရတာအခွင့်အရေးချင်လို့မဟုတ်ပါဘူးပြီးတော့အခြေအနေချင်းကလည်းမတူပါဘူးဒါရက်မလိုပါဘူးလောကမှာစိတ်ထားပြုစင်မင်းအရေးရှင်ရဲ့အရှိရရက်ပေးနိုင်တာပို့ပြီးအရေးကြီးရပေါ့အဖေနဲ့အမေကတော့နင့်ကိုကျေးဇူးတင်ပြီးတော့နင့်အကြောင်းပဲပြောနေတာပြောရရင်တော့နင့်လိုမင်းကလေးတောင်းတဲ့နီးစက်မဲ့အခွင့်ယူတော့မလိုချင်တဲ့သူရှိမှမထင်ပါဘူးအမေပြောရရင်တော့တွေးစားကြရစိတ်ဝင်စားပါတယ်ဒါပေမဲ့သူရောက်မှချွတ်ချော်လေးနဲ့နေရတော့အကျန်နာတွေမိနေရဖြစ်မှာပေါ့နင့်သဘောကရောငါ့အပေါ်မှာဘလို့သဘောထားလဲအခုဒီသဘောမပေါက်သေးဘူးလားငါးစိတ်ထဲမှာမရှိရင်လေဒီလောက်အချင်းကုန်ခံပြီးတော့နင့်အနာမှာလာထိုင်မှမလားအားလိုက်တာနင်းဘကဒီလိုသဘောရှိရဲဆိုတာသိရလို့ဝမ်းသာပါတယ်နင့်ကိုတစ္ဆာရှိရှိနဲ့တသက်လုံးလောက်တော်ဝါပါမယ်ပြာလေးခင်မျက်နှာပေါ်မှာကျိန်တဲ့အပြုံလေးဖြစ်ပေါ်လာပြီးတော့ခေါင်းညှိပြလိုက်တယ်နောက်တလခန့်အကြာမှာတော့ဥထမုံရှင်ကိုယ်တိုင်ညီမောင်နဲ့မျက်လေးခင်ကိုလက်ထပ်ပေးလိုက်တယ်ညီမောင်တော့ကတော့မမျော်လင့်ပဲမျက်လေးခင်နဲ့လက်ထပ်ခွင့်ရတာကြောင့်ဝမ်းသာပျော်ရွှင်နေရတယ်လို့မျက်လေးခင်အနေနဲ့ဘဝတလျှောက်လုံးအကူရတဲ့သူနဲ့ဖူးစာဆောင်ရတာကြောင့်ပျော်ရွှင်နေရယ်လက်ထပ်ပြီးတော့နီမောင်နဲ့ဒေါ်မင်းစာမြန်လေးခင်တို့အိမ်ကိုပြောင်းနေပြီးတော့ရွှေလုပ်ငန်းတွေတော့နီမောင်ကပဲဦးစီးလုပ်ကမ်းကြတယ်နီမောင်တို့မြေဖွားနေခဲ့တဲ့နန်းပင်ရွာအိမ်ကိုတော့ပိတ်ထားခဲ့ကြတယ်လူမနေတဲ့အိမ်ကအချိန်ရောက်လာရင်အိမ်ထဲမှာသွားလာနေတဲ့ပုံရိပ်တွေနဲ့ညအချိန်မှာအိမ်ရှိမှပြုလုပ်ထားကုတ်ပစ်ပေါ်မှာစပင်ရွှေရုပ်နောက်မှာဖားရချထားတဲ့မင်းကလေးတယောက်ထိုင်နေရကိုရွာသူရွာသားအချို့ကတွေ့မြင်ကြရတယ်ထိုမင်းကလေးမှာသူ့ရောင်မဲလေးကေတရီဖြစ်တယ်မဖြစ်တယ်လို့တော့ဘသူမှမသိနိုင်ဒီနေ့မှတက်ဆက်ပြီးသွားတယ်မိစ္ဆာဝိညာဉ်တန်ရောစဉ်ဆွတ်ဇလန်လေးကိုနားဆင်ပြကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်